Tempa Prulo, Po Losong, Kaisa Digole, Tepan, Shanlan, Tempra Pila, Po Prabare. Nangari Gandama Doka, ULA Usaure, Rakhine Predu Sora Nina, Areka Preduan, Oshori, Tarasi Rarina, Deda Dengri Ishari, Sense Mabra, Apan Kwanzai, Gropa Sangrelo, Hinibare. Yang Gropa Mui Rala Nina, Deda Dama, Atainda Puti, Dengri Ishambrige, Madunye, Lupe Sidi, Ashanshan Grama, Bahasa Da Primuna, Areka Preda Suri, Kanyushe Alma, Ninja Mung, Silung Mungrigo, Tela Lana Isua Prebare. Yang Bai, Areka Preda, Madu Quebrare, Lumio Digra, Bada Digra, Silung Ninja Mung Hila Nizago, Saigonzi Prega, Aluame Suri Lazago, Tuni Rari Bai, Tapemale, Saigonzi Nene, Mimiro, ULA, Usari, Rakhine Predu, Sura, Nemio Zonga, Anao Shabi, Kangwe Mundi, Sabo Kangwe Mundigo, Dao Shao, Lola Nizwa, Hinning Bare. Yan by Anao Shabi Ni Mundi Ground, Mimiro, ULA, Net, Saigon Zigra, Tama Mundi Shole, Hinlaning Bare. Priselo, Zapre Labo Sozogado, Saigon Zipega, Closha Mumboma, Amyagri, Mugde Valime. Mimiro, ULA, Nenegaro, Zaduben, Zabain Kankwe, Kankwe, Areka Nangane, Areka Beduro, Jogo, Utai Tabrige, Mimiro Shamatari, Rakita Lanzan Dine, Tatawe Medin, Sele, Shidele Himbagrong, Adibi Lubare. Areka Bre, Tarazi and Rina Padelu, Lehi, Shalane, Akrene Digo, Sele, Shambra Lubare. Lehi ULA, Drari Tanago, Tangra Lari, Among Suzu Bonga, Natana Sit Hunaima, Bongtong Shera, Tongsi Shemu, Natana Sin Hunai, Bongla Bema, Tong Shera, Lissing Amu, Suzu Bong, Natang Kara, Shesi Bumu Prebari. Natana Sit Hunaima, Prisham Brikari Amunga, Among Bong Tangura Prebari, Natana Sin Hunai, Bongla Da Galama, Prisham Brikari Amunga, Tatana Nasina Kramu, Suzu Bong, Natangura, Nasi Kramu, Prisham Brikavi, Prebari. Among Suzu Bong, Natang Kara, Shesi Domuma, Natangura, Nasi Kramu, Prisham Brikavi, Prede, Leja, Natang Kanera, Nasi Kanemu, Jahini Bari. Rakainu Abrek Rege, Nasi Tai Rakainu, Prisham Brizita Grong, Tuida Bari. The Raziari Tanama, Agri Liza Muna Pada Brigade, Swazwe Kantarare, the Rari Wantandi, Himbare. Yan Wantangole, Konyung Puebi, Saisini Bare. Agri Liza Munza, Janoroga, Lungwa Pamalade, Gaisa Prede, Saisi Pobabi Suge, Preda Nantore, Areyu Mundina, Areyu Labo, Prebare. Oshori, the Raziari Divine, ULA Yandra Alma Hire, Tana Saradiga, Wantandi, Lazamu, Agri Lazamu, Tawa Luidunza Lomundigo, Longwa, Bikampo Mozago, Tabi, Prussian Bare. Redudin Nene, Yampa, Jampia Casa Mundigo, Tihiri Soge, Kaimare, Tadi, Tauta Dine, Taubrantare, Obligation Digani, Yung Shodo, Dairai, Tangranai Bare. Tawan Tan Sounine, Wantan Digole, Check and Balance, Lokunai Vote, Tessari, Soundgrady Huiga, Soundgrady Sounrelo, Henry Suzago, Adibi, Progra Lubare. Janoroi, Oshori, Tarari Tanadima, Saigonzi Pega, Announcer Pinizoli, Hilabare. Tarari Gandama Suge, Jafru, Ramre, Tongo Dima, Henry. Namely, the Rayuna Dima, Saigon Ziga, when Rao Rapui Saisi Zadigo, the Rayun Saitari Nia Ninama, Saigon Di Lotra Zadi, Lola Ribai,
ULA ဒရာရီဌာနမှာအမုံတိုင်ထားတဲ့အမုံဒေတိကိုခေါ်ပြီးခဲ့သူတို့ဒရာယုံမှာတိုင်ရဖို့ ULA ဒရာယုံမှာတိုင်ခဲ့ဥပဒေရအရေးယူဖို့ဆိုပြီးခဲ့ပြည်သူတိကိုခရင်ခေါင်းနေဆိုပြီးဖိနေပါတယ်ကျွန်တော်တို့အနေနဲ့စက္ကစဖက်ကဒီပိုင်မျိုးဆက်တိုက်လုံးနေဆိုကိုအထူးတတိထားစောင့်ကြည့်နေပါတယ်သင်မခံနိုင်ရအနေထားမှာထိုက်တိုက်တွင်းမှုန်သည့်ဖိုက်ပွားလာနိုင်ပြီးခဲ့ရခိုင်မှာစိုက်ပွေးသည့်ဆက်တိုက်ဖိုက်လာနိုင်ပါတယ်ရန်ကောင်လေဒရာရီလုံငန်းဒီမှာကရန်ကရာမှုန်သည့်ဖိုက်နေဆိုဖိုက်ပါတယ်စိုက်ကောင်စီဘက်ကရန်ပိုင်ခရင်ခေါဖျော်ပြမှုသည့်လောင်းနေကလေးရခိုင်ပြည်သူတွေအနေနဲ့ ULA ဒရာယုံဒီနဲ့အွန်လိုင်းဒီမှာပုံမှန်အတိုင်းအမှုန်ဒီကိုဆက်လက်တိုင်တန်းလို့ဟိနေကတည်းပိုင်ဒရာရီဌာနလုံငန်းဆောင်တာဒီလေးပုံမှန်အတိုင်းလေပတ်လို့ဟိနေပါတယ်ULA ဒရာယုံမှာပြည်သူတိတိုင်လာရင်ကိစ္စတိဆိုပြည်သူတိရွှေရှင်မှုန်တိရာဖိတ်ပြီးကျွန်တော်တို့ဒရာရီကိုယုံကြည်လို့တိုင်ကြလာခန်းရာဖိတ်ပါတယ်အေးပိုင်းပြည်သူတိကယုံကြည်လို့တိုင်ကြလာဆိုကိုစကားစအနေနဲ့အနောင်ရှက်ပြီးနေဆိုဟန်တာနေဆိုတိရေပြည်သူတိကိုခရင်ထောက်ခရင်ဖိတ်တဲ့ပိုင်းဒေငရင်အီရှာနေရေခိုင်ပြည်သူတိလဲဟိအခရင်ကိုမတေးမငရင်ဖိုက်အောင်လောက်တာလေရောက်ရောက်ပါလေနှစ်ဖက်ရဟိန္တာရေယုံကြည်မှုဒီကိုလေရှိုးပေါရာရောက်တဲ့အတွက်အထူးသတိထားဖို့လိုကောင်းပရိုရှင်ပါတယ်တစ်ဖက်ကစိုက်ကောင်စီအနေနဲ့မိမိတို့ရခိုင်ပြည်သူအစိုးရကြီးလောက်ဆောင်ချက်ဒီနဲ့ပတ်သက်ပြီးကန့်ကွက်အနောင်ရှက်ပြီးနေကြလေအခါတစ်ဖက်မှာ NUG အစိုးရဖက်ကမိမိတို့ ULA နဲ့ပူပေါင်းဆောင်ရဲလိုကောင်ကန်လာမုန်ဒီလေးဟိတ်လာနေပြီဆိုတော့ပြည်သူတွေကိုအသိပြုလိုပါတယ်ကျွန်တော်တို့အနေနဲ့ NUG ခုပိုင်ကန်လာမုန်ကိုအပလူသဘောဆောင်ကရိုဆိုပြီးတစ်ဖက်မှာဆက်အနာရှင်အမေပရိုရီအတွက်ကရိုပန်နေငယ်တွေမျိုးဆက်တိုက်လူငယ်တွေကိုလည်းရှီကျူးအသိမှာပြုပါကောင်ပရိုဂရမ်လိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့မိမိတို့ ULA အနေနဲ့နိုင်ငံရေးအသည့်ဒါဒီနဲ့ရှံပြီးပြေသူအသာနောက်ထောင်ပြေသူအကျိုးမြို့ကိုပြိကေလဲဟင်းအခရင်နေနဲ့ကိုက်ညီအောင်သုံးသလှုပ်ဆောင်လောက်ဖို့ဖိုက်ပါဂရောင်းတမ်ပရက်လိုပါတယ်မိမိရောရခိုင်ပြေသူအစိုးရအနေနဲ့သက်တာအော်ဘရန်ဒိုတောင်းသိန်းတွေအတွက်အုံရှိုရီဒရာစီယန်ရီကိစ္စဒီမှာလိုအပ်ချက်ဒီခိမ့်နေပါသိန်းတွေအထူးသဖြင့်အုံရှိုရီဘိုင်းမှာနေပညာလိုအပ်ချက်ဒီလူရမ်ရိုက်မပြေဆုံးမှုဒီကောင်အဘရောင်းလေးကလာမှာတွေးကုံရမ်ရိဖိတ်တီအာနာလွေးသုံးစားလောက်ဆောင်မှုဒီနဲ့အကျဉ်းပြဲခါဆာမှုတချို့အပါဝင်မူရေးစီဝါနဲ့အခါပြဿနာဒီဆက်လက်ဟိနေပြုံးဖက်ပါတယ်အထက်ကပရိုဂရီလိုအပ်ချက်ဒီပြဿနာဒီကိုချိုးရှားနိုင်ဖို့အတွက်အာနာလွေးသုံးစားလောက်သူဒီနဲ့ပါဝင်ပတ်သက်သူဒီကို ULA ဘောအနေနဲ့လောအပ်တဲ့ review ပြိပုံပြိပုံတွေကိုလောက်ဆောင်လျက်ဟိမ့်ပါတယ်ရန်ဘရန်အိုရှိုရီနဲ့တရာစီယန်ရီအပိုင်းမှာခါဆာမုန်ဒီနေနိုင်သမျှနေအောင် ULA ဘဟုအနေနဲ့ကရမ်မာထင်းကြောင်းလောက်ဆောင်လျက်ဟိမ့်ပါကောင်အတိပီးတမ်ပရက်လိုပါတယ်ထာဆန်ပရိုလိုဆိုကတော့အာနာလွေသုံးသောမုန်ဒီအကျဉ်းပြဲခါဆာမုန်ဒီနဲ့ပတ်သက်လာခြင်းမိမိတို့ ULA အနေနဲ့လုံးဝလက်မခံရမူပါဒ zero tolerance policy ကိုကျင့်သုံးလျက်ဟိမ့်ပါတယ်မိမိတို့အနေနဲ့ရခိုင်မျိုးသားခွေးချုပ်ရခိုင်တပ်တော်တေထောင်လောက်ကနေအာရခပြည်သူအကျိုးစီးပွားကိုအမရိဥခိုင်ဆောင်ရနေပိုင်းနောက်နောက်မှလည်းတလဲမလေးမလွေးကွာအောင်ကျင့်သုံးလှုပ်ဆောင်လောက်ဖို့ဖိုက်ပါတယ်အရှက်လက်ဒီရာပရာဘုဆိုကလေးကနဦးကလာအိုရှိုရီယန္ဒရာထူထောင်ခါစားကထက်ဂနင်းရှင်ကလေးအာနာလွေသုံးသောမုန်ဒီစွာအယံကထက်ရိုးကြလာနေစွာကိုတွေးဟင်ရာဖို့ဖိတ်ပါလေနောက်ကစေကန်ရှုပါမုန်ဒီဖိတ်လာခါကလေးသက်ဆိုင်ရမိဘပြည်သူဒီနေနဲ့အရှက်လက်ဒီကြဒီနဲ့
တယ်ဆိုင်ရီဌာနဒီမှာတိုင်ကရနိုင်ပါကောင်လေးစားစွာနဲ့အတိပြရပါတယ်တစ်ဖက်မှာလေတချို့အဖွေစီတီလူပုဂ္ဂိုလ်တွေအမုန်းကိစ္စတချို့ကိုမရိုးသားတွေရေရေရှင်းနဲ့အသုံးချပနာမိမိတို့ ULAA နဲ့ပြည်သူတိဂရမှာယုံကြည်မှုနေလာအောင်နားလည်မှုပြက်လာအောင်လောက်ဆောင်နေစော်သည့်ဟိမ့်နေစော်ကိုလေမိန်ဖားပြည်သူတိနေနဲ့အထူးဂရုပုဂ္ဂိုလ်နဲ့မိမိတို့လူဖွေးစီအတွင်းကနေရံပါရအတွင်းရန်သူတိကိုအဒီဟိဟိနဲ့တိုက်ထုတ်ကားဖို့စော်ကိုလေမိတ္တရခံပရဂရလိုပါတယ်မိမိတို့အောက်ရှော်ရီနဲ့ဒရက်ရှင်ရီအတွက်မှာဖိုက်တယ်အကျဉ်းပြခါဆာမုန်တီကိုလည်းအထူးဂရုထားအရေဒီယူနဲ့တိုင်တွေလှောက်ဆောင်နေစော်သည့်ဖိပါတယ်ကျွန်တော်တို့အနေနဲ့ပရဂရလိုစွာကမိမိတို့ ULAA ဆိုတာအဖွဲ့အစည်းအတွက်မှာတွေအရန်ဘဟုဆိုတာအဆက်ဆက်ဗမာဆိုတာအဆက်ဆက်ဒီနဲ့နှိုင်းစာလိုက်ဖို့ဆိုကေအကျဉ်းပြခါဆာမုန်တီစော်တွေအနေအကျဉ်းမဟိန္ဒလောက်လို့ပရိုလိုရလောက်အောင်ဒီဖိုက်ကားစော်ကိုပြင်လာဖို့ဖိုက်ပါရဲအာနာလွေသုံးစားမှုနဲ့အကျဉ်းပြခါစားမှုဒီကိုကျွန်တော်တို့တိုင်းပြည်နဲ့လူခွေးစီအနာဂတ်အတွက်ထူထောင်ရေးလောင်းနေခါလုံးဝလက်ခံလို့မရရကင်ဆာရောဂါပိုင်တမပိကေကာကွယ်တားဆီးကြရဖို့ဖိုက်ပါရဲရေဒါလေးတစ်ဖက်မှာအနာဂတ်အာရခပေအတွက်ကောင်းမွန်ရီအင်စတီကျူရှင်းဒီဒလေးစရိုက်ဒီကိုကရိုပန်တည်ဆောက်နေတဲ့အခါလဲဟင်းကာလမှာဂါကွေရီအောက်ရှော်ရီဒရာစီရီအစားဟင်းတွေနိုင်ရီနရာကအနိုင်နာခံပြီးကအမျိုးသားရီခံယူချက်နဲ့ကရိုပန်ပါဝင်နေတဲ့ပုံကိုဒီကျွန်တော်တို့ဤလောက်ဖို့ဂိုင်ဖက်ဒီကိုလည်းအထူးတန်ဖိုးထားအသိအမှတ်ပြုကြရဖို့ဖိတ်ပါတယ်ဂန္ဓာအသီးသီးမှာပါဝင်တော်ဝန်ထမ်းဆောင်နေတဲ့ပုဂ္ဂိုလ်တွေကိုလည်းမလိုမုန်းထားပြီးကဝေဖန်တိုက်ခိုက်တဲ့ပုံစံမျိုးတွေမဖိုက်ဖို့ဆိုတော့လည်းအထူးသတိထားကြရဖို့ background program လိုပါတယ်နောက်တစ်ခု temperature လို့ဆိုတော့ April 10ရက်နေ့မှာကြာတော့ဖို့တတ်တုန်နေ January ကိစ္စဖိုက်ပါတယ်တတ်တုန်နေကိုအာရခပရိစိတ်တွေသားအလုံးနဲ့ယာယီဘူဌာနရှိုးခရီးဆိုင်ရနာတိမှာကိုပိတ်ရှေကိုစေကန်ရှမ်းမြောင်းနဲ့အညီဇေဇေကကကျမ်းပါလောက်ဖို့လောက်ဆောင်နေကြပါတယ်တတ်တုန်ဤဘလုံးပွေဘောလီဘိုးပွေနဲ့ကျမ်းပွေတိပါဝံမျိုးပွေရံပွေတိကိုစိုက်တေသအတိတိမှာကျမ်းပါလို့ဖိနေပါတယ်တတ်တုန်ဤကျမ်းပါရတဲ့အဓိကရေရေရှက်ကဒုက္ခမိမိတို့ရခိုင်တပ်တို့နင်းကိုဘရေသူတရလုံးအမရိဒာသိဟင်းနေစီဖို့နဲ့ဘရေသူနဲ့တပ်တို့ကပိုလို့ရှိုက်ခင်မှုစီလုံးညီညွတ်မှုနဲ့ဖူးပေါင်းဆောင်ရွက်မှုဒီအဗရာဟန်လေးစားယုံကြည်မှုဒီတိုးပွားလာဖို့အတွက်ဖိတ်ပါရယ်နင်းကုန်ရှောအနေနဲ့ပရိုလိုဇော်ကားတို့ခါစာကစားစွာ ULAA ဥဆောင်ရယ်ရခိုင်ဘရေသူအစိုးရဤအောက်ရှော်ရီဒါရာဇီယန်ရီကိစ္စတီးကိုအနောင်ရှက်ပြီးတော့မှကတစ်ဖက်မှာစိရီရလူအန်အားလက်နက်အင်အားနဲ့ရိုက်ခါဖစ်တန်ခန်းဒီကိုတောက်လျှောက်လှုပ်ဆောင်နေစော်ကိုတွေ့ရပါတယ်။နောက်ပြီးကေ ULAA ကဂရုပန်လှုပ်ဆောင်နေတယ်။အာရခဒေသဒင်းငင်းအီရှာရီဖန်ပရိုတိုတရီမတူကွိပရာရီလူမျိုးဘာသာတိကရာသဟာဇာဒဖရီဒရာဥပဒေစုံမိုရီနဲ့တရာမြတ်တမုံရာဟီရီလုံငန်းစင်ဒီကိုလေစက်ကစဖက်ကဒေါရှောက်ကန်ကွက်အနှောင့်ရှယ်ပြုနေစော်ကိုတွေ့ရပါတယ်ယန်ဘရန်မတူညီတဲ့လူမျိုးဘာသာတိကရာပြဒနာဖန်တီပြီးကေဒီဗိုက်ဒ်အန်ရူလောက်ဖို့နေမျိုးစုံနဲ့ကရိုပါနေစော်ကိုတွေ့ရပါတယ်စက်ကစကြီးယန်ပြုမှုနဲ့လောရာတိစော်အာရခပရတင်ရင်းအီရှာရီကိုမလိုလောက်ဂရောင်းရှယ်လန်းစွာပရဒဏီစွာဖိတ်ပါလေဒီပိုင်လောရာတိစွာအာရခပရတင်ငင်းအိရှာမုန်နဲ့ဖန်ဖရိုတိုတမုန်ဒီကိုဒိုင်ရိုက်ခင်းကောင်းနေစွာဖိတ်တဲ့အတွက်အာရခပရတိအလုံးနိုင်ငံရီတိစိုက်ရီတိမပိုးစားကားဖို့နဲ့ဒေထက်ပို့လို့ဇီလုံးညီညွတ်မှုဟင်္ကာဖို့တိုက်တွန်းအသိပြုလိုပါတယ်စကားစားဖက်က
ီကုထက်ပို့လို့ဇိုင်းရီလောရှာမုန်ဒီနဲ့အာရခပြည်သူဒီပို့ခရင်ကောင်မုန်ဒီဆက်လက်လောက်ဆောင်လာဖို့ဆိုကေအာရခပြည်အတွင်းစကားစနဲ့မိမိတို့ရခိုင်ပြည်သူအစိုးရအကောင်မလွေးမချောင်ပါဇိုင်းရီရထိုက်တိုက်ပြမုန်ဒီဟိတ်လာနိုင်ပါကောင်တမ်ပရာအပါရီအားလုံးကိုကျေးဇူးတင်ပါတယ်ဒီကူပိုင်း ULAA နိုင်ငံရေးကဏ္ဍအုပ်ချုပ်ရေးကဏ္ဍနဲ့တရားစီရင်ရေးကဏ္ဍတို့ကိုရှောင်းလောင်ပတ်ကောက်ပြီးခဲ့တဲ့ရခိုင်မြို့သားအဖွဲ့ချုပ်ရခိုင်တက်တော် Sorry စကောင်းကြီးလူဦးခိုင်သူဖောက်ကိုကျေးဇူးတောင်းရပါတယ်။အခမ်းအနားအစီအစဉ်နိုင်ရာတတော်ထောက်တီမင်းမင်းထားတဲ့ကိုတောင်မင်းခွဲတို့ကိုဖေကာလာဖို့အစီအစဉ်ဖိုက်ပါတယ်။ဒီအစီအစဉ်မှာတတော်ထောက်တီကနဦးကိုတောင်ပြပို့ထားတဲ့ကိုတောင်မင်းမင်းရှာမင်းခွဲနှစ်ခုစီကိုတာဖေကာပီလာဘောအစီအစဉ်ဖိုက်ပါတယ်အစီအစဉ်တကြားဖတ်အောင်ကျွန်တော်ဒီကားနေမနာရေဂျစ္စတာနံပါတ်နဲ့အမဲစင်ခေါ်ပြပါမယ်မိခွန်းနံပါတ်တိုက်ရေဂျစ္စတာနံပါတ်3334ဆောင်းသံဖက်ကေမိခွန်းမင်းလို့ရပါတယ်တော်တယ်မလေးတမရောလာမကြီးနဲ့ဟုတ်ပါရောအာသူများသူများလေးသူများသူများလေးတာရောလာခေါမဟင်းပါရေဂျစ္စတာနံပါတ်မိခွန်းနံပါတ်နိုင်ကတော့ကေရေဂျစ္စတာနံပါတ်3935ဆောင်းသဖက်ကေမိခွန်းမင်းလို့ရပါတယ်ဟယ်လိုဟယ်လိုကားဗလမ်ဒီครับครับครับပါအဲ့ဒါရေကပါလဲရေကျွန်တော်မင်းကိုမင်းခန်းတော့ကပါလဲဟိုအခုအေရခိုင်ရာပတ်ကနေပြီးကေအေ ANSC အေရခိုင်ပြည်တယ်မလို့ကပါလဲဟုတ်ပါရာ ULA เนาะနေပြီးကေဟိုဟိုနှီးနိုင်လို့ရကေသူတို့ကနေပြီးကေစိုက်ရသဖော်ရနေရသဖော်ရနှီးနိုင်ဖို့ဆိုပြီးလိုက်မှာကရောက်လိုက်ပါတယ်ရာအပေါ်မှာနေပြီးကေ ULA เนาะဟို ANSC တဲ့တဲ့မဟုတ်ဘူးလဲပါလဲALP ရောတခါသောရခိုင်လာနိုင်ကြီးဒီအပေါ်မှာထားရမူဝါဒကိုသိချင်လို့ပါဒါလီတော့ပါဆရာကျွန်တော်ဒီအစီအစဉ်တိုင်းမှာကိုတောင်ပြပို့ထားတဲ့မိခွန်းနှစ်ခုကဖေကာလာဘောအစီအစဉ်ဖိုက်ပါတယ်နောက်ထပ်ထဲဆောင်မိခွန်းတီကိုကြားခဲ့အစီအစဉ်၃မှာမိခွန်းဖိုက်တီတော်နဲ့ဒီမိခွန်းကိုအစီအစဉ်၃မှာအကျွမ်းအောင်ပါပေါ့ဟုတ်ပါဘူးအစီအစဉ်တိုင်းမှာကိုတောင်ပြပို့ထားတဲ့မိခွန်းတီကိုမင်းပြပါအော်မိခွန်းပယ်လို့မရပါဘူးဟုတ်ပါဟုတ်ပါရပါဆိုပါလဲဟိုအိုပထမမင်းခါကိုတော်မင်းခါနာမည်တိုက်ကနေပြီးကျွန်တော်တို့ဒီ NUG ကနေပြီးကဟိုအလက်သဖော်တီးဆွန်လူတွေကန်တာမှနေပြီးကဟို ULAA သဖော်တော်ကိုသိချင်သပါကားပါလို့ကားပါဟုတ်ပါကျေးဇူးပြုတော့ဆရာခတူကအဆောင်တော်ဖက်ကဖေးပြီးပါဟယ်လိုကားပါလို့မသိဟုတ်ပါကားပhello hello ကားပါလေကြောင်ကားပါကားပါဟောဟုတ်ပါရဲ့ဒီ NUG ကကျွန်တော်တို့ဘာလို့ဟို support ထားကြတော့ကမှန်ပါတယ်ရေကဒီခုကနေပြီးကကျွန်တော်တို့ဒီရခိုင်တပ်တို့နင်းကျန်ပါရေးကိစ္စတင်းနဲ့ဟိုအလောင်းရှုံးနေတဲ့ background နဲ့ဒီကိစ္စကိုကျွန်တော်တို့ဒီတက်တော်နေနောက်ပိုင်းမှသာလျှင် ULA ဘဟုကော်မတီမှာဆွေးနွေးဆုံးဖြတ်လာဖို့ဟင်းပါတယ်။ဟိုလောလောဆယ်တို့ရလာရဖိတ်ကလုံးပါ။
register နဲ့ပဲတများတများငါမိခွန်းနဲ့ပဲနိုင်ကိုအစီအစဉ်တိုက်ခြားလာလို့ရပါတယ်ကောင်းလားကောင်းကောင်းတော့ပယ်လို့မဖြစ်ဘူးပါလေရောရာဂနေပြီးခဲ့အဲဒုတိယပထမကင်းသောကချောင်းလို့မှာပရောခရီဟိုညောင်းပါလေအနာလေးသုံးသောက်လုပ်တဲ့လူတရှိရေလို့ခေါ်ရေရဟောင်းကနေပြီးခဲ့ ULAA အနေနဲ့ဟိုလာ6လောက်ခင်ငေးဇာတိကိုဇာပယ်မစီထိန်ထားလေဟိုရလုံးနေလေစစကိုဟိုဇာပယ်စနိုက်တီနော်ဟိုအရိယူလေစစကိုဟိုပေစုတိကိုရှာပြီးလို့ရနေပါဘလို့လို့မှုစပကရပါလားမသိအဟုတ်ပါရဲ့ကရပါရဲ့ဟုတ်ပါဟုတ်ပါအော်ရေယူမိုးအပိုင်းမှာတော့ခါကျွန်တော်တို့တယ်ဥမာစိတ်တဖက်ကလူတိဆိုကြတော့ခါဒီကျွန်တော်တို့စိတ်ဥပဒေရရေယူဆိုဟင်းပိုင်းဒီအော်ရှိုရီပိုင်းကလူတိဆိုကြတော့ခါကျွန်တော်တို့ဒီရခိုင်ပြည်သူအာနာပိုင်းအဖွဲ့ကရှာမထားတယ်ကျွန်တော်တို့စေမြင်စေကန်တီရဟိုအရေယူဆိုတဲ့ဟင်းပါဆိုကဇာသူပဲကျွန်တော်တို့ဒီဥပဒေချိုးပေါက်ချိုးပေါက်ဥပဒေချိုးပေါက်တဲ့လူတွေကိုတို့ကကျွန်တော်တို့ကဟိုစနိုက်တကြစီစိတ်ဖို့ထုံးလို့တွေးဟင်းရဆိုကကျွန်တော်တို့ဟိုအရေယူပါဆိုကရန်ကောင်နဲ့ဒီပြည်သူတွေကိုလည်းတော့ကျွန်တော်တို့ဘက်ကနေပြီးခဲ့ဒီပိုင်းဒီအော်ရှိုရီပိုင်းကဥပဒေချိုးပေါက်တဲ့ကိစ္စဒီနဲ့ပတ်သက်လာလို့ဟင်းကဟိုကျွန်တော်တို့ဘာသောနေပြီးခဲ့အထောက်အထားအချက်လက်ဒီအခိုင်အမာနဲ့တိုင်ကြောက်ဖို့အတွက်ကျွန်တော်တို့ဘက်ကဒေါရှောက်ဒီလမ်းဖွဲ့ပြီးတော့ဆိုဖိတ်ပါတယ်ဆိုကဒီကုလေတော့ကျွန်တော်တို့နေပြီးခဲ့ဟိုအမေရိကန်ဆောင်းကရီပြီးခဲ့ဒီပိုင်းနေပြီးခဲ့ဥပဒေချိုးပေါက်မှုဒီနဲ့ဒီလာဆာခါဆာမှုဒီနေတဲ့နေတောင်နေပြီးခဲ့ကျွန်တော်တို့ ULA ဘဟုကနေပြီးခဲ့ကမ္ဘာလောက်ဆောင်လေးဟင်ဂရောင်းကျွန်တော်ဖိတ်ကတ်လို့ပါတယ်မကြည့်တော့ပါဘူးနောက်မိခင်မင်းပြောရဲတောင်းထောက်ကတော့ကေရေဂျစ်စတာနံပါတ်သူများသူများခေါက်ဖိုက်ပါတယ်ရေဂျစ်စတာနံပါတ်သူများသူများခေါက်အဆုံးဆုံးဖိုက်ကေမိခင်မင်းလိုရပါပဲအော်မတလီဆိုပါဟုတ်ပါကျွန်တော်မိခွန်းကသုံးခုမိမိန်ထားပါကျွန်တော်ပါလေအဓိကပါလေဒီမိခွန်းတစ်ခုကဖေကလာဘုတ်ဖိုက်တဲ့တော့ ਨੇ အစင်ငိုင်းမိခွန်းတစ်ခုကမိကိုပြောကလို့ပါတယ်ဟုတ်ပါမိခွန်းကကျွန်တော်ရခိုင်ပြည်သူပါလေတောင်ကုန်းဒီစိတ်ကုန်စီထောက်ကွန်ပစ္စည်းတွေကို ULA အနေနဲ့ပေးကောက်လို့ဖို့အစီအစဉ်ရှိမရှိဆိုတော့သိချင်ပါတယ်အဓိကတော့ဒီရခိုင်ပြည်မှာတချို့နေရာဒီမှာဝယ်ကောက်လို့ဖို့အတွက်ဒီလောက်ဆုံနေဆိုတော့အပိုင်းကိုသိရပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်မိခွန်းတစ်ခုထပ်လို့မင်းလို့ရပါလားရပါတယ်မိခွန်းတစ်ခုမင်းပါဟုတ်ပါတယ်အဲနောက်တစ်ခုကတော့ရန်မောက်ဖိတ်စင်ကိစ္စပါဟိုရန်လွန်ခါရီရပတီကဖိတ်ခါရီမောက်မှာဒီလူဒီစတူဖိတ်ခါရီကိစ္စပါရန်ကိစ္စဒီဒီဒေတာခံတူတူကမှတူတူလေးကိုဒီကြည်ကြည် permanent ဝေဖုံပြီးအများကြီးဖိတ်လာပါတယ်ဆိုတော့ it's a go ULA အနေနဲ့စပယ်ဆောင်ရလောက်လေးဇာပယ်ရီယူဆောင်ရလောက်လေးစတော့တိချမရလာတူရမေခွန်မှာသူတို့စိတ်ဒီမှာဖိခါရီသဒ္ဒထောက်တယောက်ရဲ့အိမ်ကိုလာပြီးသားကြီးဒီလက်နက်ကင်ဖရစီဒီကနေပြီးသူတို့ကိုတိလေးရဆိုကလာဟာဇရှိပါတယ်ဆိုတော့ကိစ္စကိုလေတော့ ULA အနေနဲ့ဇာပယ်ဆောင်ရနေလေဇာပယ်လုံးဆုံးလေးဆိုတော့တိချမရကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါရဲ့အခုပိုင်းမိမရဲ့အတွက်ဟိုကျေးဇူးတင်ပါတယ်ဆိုကြပထမတစ်ချက်ကတော့ခါကျွန်တော်တို့
ဒီစိုက်ကောင်စီဘက်ကထုတ်တဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးကဝိုက်ပေါ်လောက်ဖို့ဟင်းမင်းဆိုရင်ကိစ္စကတော့ကျွန်တော်တို့ဟိုဒီကိစ္စနဲ့ပတ်သက်ပြီးကကျွန်တော်တို့လောလောဆယ်ဒီဝိုက်ပေါ်လောက်ဖို့မလုပ်ဆိုတော့ဘောကော်မတီမှဟိုဆွေးနွေးနေကြတုံးဖိုက်ပါတယ်ဆိုရကြတော့ပထမမေခွန်းအတွက်အဖေပြီးဆိုဖိုက်ပါတယ်ဆိုကေဒုတိယမေခွန်းဖိုက်တယ်ဒီမရာဦးကဥမောင်ကြီးလှကိစ္စပါဆိုကေဥမောင်ရီလာဘိုးကျွန်တော်တို့ဒီ ULAA ကထိမ့်သိမ်းထားတဲ့အချိန်မှာကျွန်တော်တို့ဟိုမလိုလားတဲ့အပ်တဲ့ accident တစ်ခု ground ဟိုဥမောင်ရီလာအသက်ဆုံးရှုံးလောက်ခါတဲ့ background နဲ့ကျွန်တော်တို့ဒီမိသားစုနဲ့ထပ်တူဝမ်းနေရဆိုတော့ဘိုးပထမဆုံးအနေနဲ့ကျွန်တော်ပြုတ်လို့ပါတယ်ဆိုကေဥမောင်ဂရီလာဒါကောင်ဒီဆွန်ရရလေဆိုရဲကိစ္စနဲ့ပတ်သက်ပြီးကရှမ်ပရာဘုဆိုကေတို့ကဒီကေဥမောင်ဂရီလာမာရီသူစီးချိုတို့ကအခမ်းဟင်းရဲ့နောက်ပီလိုဟင်းကေသူ့မှာဒီအသေးတော်အတော်ဟင်းရဲ့နောက်ကြောက်ကမကောင်းလေဟင်းပါတယ်ဆိုကေရန်ချာကောင်နဲ့နေပြီးကဟိုသူ့ကိုကျွန်တော်တို့ဘက်ကဒီမိမရာစိတ်စီးတွေကာလမှာသူရဲ့ဟိုစီချိုရောကအခံကောင်ဟိုအက်ဆီဒန့်ဖိုက်ပြီးကအသက်ဆုံးရှုံးလာဆိုဟင်ပါဆိုကေနောက်တစ်ဖက်ကဒီဥမောင်ဒီလာတွေကျွန်တော်တို့ဒီအေကုန်လုံးဖွဲ့ဝင်ဖိုက်ပါဆိုကေနောက်ပြီးလို့ငယ်ဥမောင်ဒီလာဆိုတော့လူသားအလောင်းဖြောင်းမှုကိစ္စတစ်ခုမှဟိုပါဝင်ပတ်သက်နေဆိုတော့ဟင်ပါဆိုရန်ချန်ကောင်နဲ့နေပြီးကကျွန်တော်တို့ကသူ့ကိုလိုအပ်ရာဟိုခိုယူပြီးကစိတ်ရှိရဆိုဖိုက်ပါသူနဲ့တတူတူလေးတော့နောက်ထပ်9ရောက်ရအမှုတွေဟိပါသေးဆိုကဲတခါလူတွေကဝန်ခံကလေးတော့ဥမောင်ရီလာကဝန်ခံခန့်မဟင်းတွေအတွက်နဲ့ကျွန်တော်တို့ဘက်ကဒီစုံစမ်းစိတ်ရှိတဲ့လူတွေကဟိုသူတို့တွေဒီသူ့မှာရောဂါအခံဟင်းဆိုကိုမသိထားပင်နဲ့ဟိုစကေရှီလောက်ကန်းကန်းတန်းတန်းဟိုကင်ပင်မှုတွေဖိုက်လာတဲ့အခါအေကိုပိုင်မလိုလားအတေဟို accident ဒီဖိုက်လာခါဆိုတော့ဖိုက်ပါဆိုကေရကိစ္စနဲ့ပတ်သက်ပြီးကကျွန်တော်တို့ဘက်ကမိသားစုကိုလေးတော့ဟိုခိုယူပြီးကပြည်စုံပနာကျွန်တော်တို့ဒီ Roman property ဒီရဟန်းတန်ဃာတိဖိမှာကျွန်တော်တို့ဟိုဒီကိစ္စကိုဟို accreditation ပြပြီးကကျွန်တော်တို့ဘက်ကမိသားစုကိနာအောင်ဖြစ်ဟိုအကောင်ဆုံးဟိုရှယ်လန်ရ program ထပ်ပြီးဖိုက်ပါဆိုကေဒေချန်ကတော့ဥမောင်ကြီးလာကိစ္စနဲ့ပတ်သက်ပြီးကလို့လို့စေကျွန်တော်တို့ဘက်ကဟိုရှမ်ပရက်ရှင်ရဲ့ကိစ္စဖိုက်ပါတယ်ဆိုကေနောက်တစ်ခုကတော့ခါဟိုဥမောင်ကြီးလာရဲ့ဥမာစီရုံစီရုံမှာရအလောင်းရလာပို့ရဆိုရင်ဆက်ဆွေရှင်ဒီဖိုက်ပါဆိုကေဥမောင်ကြီးလာကိုကျွန်တော်တို့ဇာနေပြီးကဟိုသူရောဂါအခင်နေတာသူကျန်းကျန်းမာမာအခင်းနေခါကပဲကျွန်တော်တို့ဇာနေပြီးကေဟိုသူ့ဒါရာဥမာ propose ဆိုကေဖန်ကားဒါရာဟိုစီရှိုးရောကအခံကောင်သူ့မှာနေပြီးကေဟိုအနာမကျန်းနိုင်ဖိုက်နေဆိုကိုစီကူကူအတွက်ကျွန်တော်တို့ကမရာဦးစီရုံကိုယူလာဆိုဖိုက်ပါတယ်ဆိုကေမရာဦးစီရုံကိုသူရဲဟိုကောင်းကောင်းမာမာအခင်းနေနဲ့ကျွန်တော်တို့ယူလာဆိုဖိုက်ပါတယ်ဘူလာကနေပြီးကေဆွဲဆွေးနေငါတွေပိုင်းအလောင်းကိုလာပို့ဆိုဆိုကတော့လုံးဝမဟုတ်ပါကျွန်တော်တို့မှာနေပြီးကေအော်လိုအပ်တဲ့အထောက်အထားဒီမတ်တမရာဒီအော်ကျွန်တော်တို့ဒီဆရာဝါစီလမတ်ဒီအားလုံးနေပြီးကျွန်တော်တို့လက်ထက်မှာအစုံဟင်းပါတယ်ဆိုကေဘုနာကပရိုဗိုင်ယာအော်မျက်နှာမှာဒါနာဒီနဲ့လို့ဆွဲဆွေးစရာဒီကလေးတော့လုံးဝမဟုတ်ပါဒါပေမဲ့ဆိုကေကျွန်တော်တို့ဒီဥမာဆေးချိုရောဂါအခံကောင်းပီလာတွေလူတွေတွေသူ့မှာနေပြီးကဒီအမ်မျက်တွင်းတဝိုက်မှာနေပြီးကရပ်ပိုင်အမေခွဲပိုစာဒီအရှားရဲဆေးချိုရောဂါကောင်ပိုစာဖိတ်ပါတယ်ဆိုကေရန်ချောင်းကိုလေးတော့ကျွန်တော်တို့ကဒီသူကိုစီရုံမတန်ခံကျွန်တော်တို့မှနေပြီးရိုက်ထားတဲ့ဓာတ်ပုံအထောက်အထားဒီနဲ့ကျွန်တော်တို့သူ့မိသားစုကိုထုတ်ပြပြီးကအကြေလေကျွန်တော်တို့ဖေရှင်းထပ်ပြီးဖိတ်ပါရန်ကောင်နဲ့ဥမောင်ကြီးလာကိုအတီးပြီးခါမှစီရုံကိုလာပို့ရဆိုတော့မျိုးဒီကလုံးဝမဟုတ်ဆိုတော့ကိုကျွန်တော်တို့အနေနဲ့ဟိုရှမ်ပရက်လို့ပါတယ်ဖြစ်ဆက်ပြီးမေးချက်ပါလေမေးခွန်းပါလေဖြစ်ဆက်ပြီးမေးချက်ရမေးခွန်းပါလေကျွန်တော်ကြားခဲ့နောက်အစီအစဉ်ဆက်မှာမိတ်ခွန်းခိုက်တဲ့တော့ ਨੇ
ဒီခုအစီအစဉ်မှာတနာလောက်ဘယ်နာပီတီဆက်ဘယ်နာပီတာစီရှင်ပါတယ်အစီအစဉ်တော့ဟုတ်ပါခုနကဖေလ်ဟာဟုတ်ပါခုနကဖေလ်ဟာဒီမှာမပြည့်စုံတော့ပါလေအဲဟိုဟာစာကဲသူကဖေလ်ဟာဆိုမပြည့်စုံတော့ပါဆိုတီလ်ဟာဆိုတာသူတို့ကဆေးဥမှာဘလောက်အကကထားလို့ဒီတီလ်ဟာဆိုလေနောက်တစ်ခါဒီအတူဒီသူတို့ရိတ်နဲ့တန်ခါလူဒီဘောစာပဲရီလူဆိုလောက်ပလေရောင်းပိတ်ကုန်နေထပ်ပြီးပြီးချက်ပါအော်ဟုတ်ပါရဲ့အော်ยาอูมองรีลาติซงมงไกซ่ามาแท้ဆိုင်ရယ်ဩစိတ်ဆင်းရဲမှု၂ယောက်ကိုကျွန်တော်တို့ကဥပဒေ ground အရာကျွန်တော်တို့မှာဟိုအရေးယူထားပြီးဖက်ပါတယ်ဆိုကြရလူတွေကိုလည်းတော့လုံးလုံးစင်မှာကျွန်တော်တို့တွေဟိုဥမောင်ရီလာติซงရယ်ကိစ္စနဲ့ပတ်သက်ပြီးကေဟိုထိမ့်သိမ့်ထားပြီးဖက်ပါတယ်ဆိုကြသူတို့ကိုစနိုက်တရားကျွန်တော်တို့စုံစမ်းစိတ်ဆင်းပြီးကေဟိုစန်တိုရယ်ဟိုပရိတ်တံပြီးမှုန်ဒီကျွန်တော်တို့ဘက်ကနေပြီးကလောလောဖို့ဟင်ဂရောင်းကျွန်တော်ဖေကရလို့ပါတယ်။ဟိုကျွန်တော်တို့မှာကတော့ကပရိုက်မှုကျွလွန်လုံးကြီးကဟိုဇာတုကိုလဲသောနေပြီးကကျွန်တော်တို့ဖက်လာဖို့မဟုတ်ပါ။ကျွန်တော်တို့ရေဟိုထိုက်တန်ရေအပရိုက်တန်ကိုဟိုပြီးလာဖို့အတွက်ကျွန်တော်တို့ ULAA ကလုံးဝနေပြီးကကျွန်တော်တို့ဒီဟိုပရိုက်မှုနဲ့ပရိုက်တန်ညီမျှအောင်နေပြီးကကျွန်တော်တို့ဟိုပြီးလာဖို့အတွက်စီစဉ်ထားပြီးဖိတ်ပါတယ်ကျေးဇူးတင်ပါတယ် register number 3339 cloud main menu အပြင်မှာ register number 3339 client main menu ဖိတ်ခေါ်ပါတယ် main menu main menu main menu ကမှာအစင်လိုက်တိုင်း main menu တစ်ခုစလုံးကိုတပိုင်းတင်မင်းပြီးပါ register number 3339 client အဆောင်တော့ဖိတ်ခင် main menu ရပါတယ်တက်လီတော့ပါဟုတ်ပါတယ်ကျွန်တော်မိမတို့မိခွင်းကပထမဆုံးမိခွင်းမှာလေပါလာပါရအဓိကဒီကျွန်တော်ဖကတိချာကမဲလာဆေကသုတ်ဆေကနေကမဲဦးမဆိုင်ဒေကောကဦးမောဦးမောကလာဆွေလူကိစ္စပါအဲကိစ္စတော့တော်တော်များများလေးဖေပခတော်နဲ့ကျွန်တော်မမိပါပဲဒုတိယမိခွင်းဝင်မိလာဖို့ဖိုက်ပါဆိုတော့ဒုတိယမိခွင်းကဘင်္ဂလားဒေ့ရှ်နိုင်ငံကိုအေဖကရှင်းကဲဆိုကိုကျွန်တော်တွေးနေရပါပဲဒီလိုင်းစားစရာခင်ဗျာဇာပိုင်ရှိပါလေနောက်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကတဖွဲ့ထားကဇာပိုင်ရှိပါလေဆိုတော့ကိုရှင်းပြပြပါဟုတ်ပါဟုတ်ပါရဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့တို့၎င်းတခါအိန္ဒိနီးရှားနိုင်ငံဂရီးနဲ့တို့၎င်းဟိုကျွန်တော်တို့ဘက်ကတော့ခါကျွန်တော်တို့ဟိုအိန္ဒိနီးရှားနိုင်ငံဒီဖိုက်တဲ့ background နဲ့ကျွန်တော်တို့တွေဟိုနှုတ်နှစ်ဖက်အကျိုးတူပူးပေါင်းဆောင်ရွက်ရေးဟိုရပ်ပိုင်စတိကိုကျွန်တော်တို့တောက်လျှောက်လိုလာပါတယ်ဆိုကြအမေရိကန်နေပြီးကဟိုကျွန်တော်တို့ဟိုရှိုက်ရှိုက်ခန်ခန်ဟိုတန်တန်ရမရာဟင်းကြီးပူးစော်ကိုကျွန်တော်တို့အမေရိကန်လိုလာပါတယ်ဆိုကြရန်ကောင်းနဲ့ဟိုဇာနိုင်ငံလေးနဲ့မဆိုကျွန်တော်တို့ကနှစ်ဖက်အကျိုးတူအကျိုးအင်းဖို့ဟိုကိစ္စဒီပုံမှာပူးပေါင်းဆောင်ရွက်ဖို့အတွက်ကျွန်တော်တို့ဘက်ကအမေရိကန်အစံတန်းဟိပါတယ်ဆိုကြဥမာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ဆက်ဆံရေးအာဇာလောက်ကောင်းမကောင်းဆိုရင်ကိစ္စဒီကတို့ခါကျွန်တော်တို့ဟိုတီတီကြကြပရိုဖိုကတို့ခဲ့ပါတယ်ဆိုကြကောင်းရယ်ဆိုကလေးတားပါတယ်ဆိုကြအတိုင်းတာတခုတိကတို့ကျွန်တော်တို့နဲ့ဂရမ်မှာဟိုရန်နီနီအနေအထားမျိုးကတို့ခါလဲဟိမှာဟိပါတယ်မိခွန်းနဲ့အပေကိုင်းညီမို့ဟင်ဖို့လို့ယူစားပါရယ်ရီဂျစ်စတာနံပါတ်သူများတိုက်သူများမိခွန်းမင်းလိုရပါဗျမိခွန်းကိုအစင်လိုက်တိုင်းနှစ်ခုစလုံးကိုတပိုင်းတင်းမင်းပြီးပါရီဂျစ်စတာနံပါတ်သူများတိုက်သူများအဆောင်ဆောင်ဖတ်ခင်မိခွန်းမင်းလိုရပါဗျတော်လန့်ကျွန်းဇာတိပါလေးရေဂျစ်စတာနံပါတ်များတိုက်သူများရေဂျစ်စတာနံပါတ်များတိုက်သူများမိခင်မင်းလိုရပါဗျအစားသောင်းဖတ်ခဲ့ကျွန်တော်တို့ကကြော်ပြီးလိုက်ဖို့ဖိုက်ပါတယ်နောက်မှာတနောင်းသမားတိကိုလည်းအရှင်ပြရဖို့ဖိုက်ပါတယ်
register နာမည်သူများတိုက်သူများအဆောင်ပြေလို့ကြော်လိုက်ပါမယ် register နာမည်သူများတိုက်တိုက်အဆောင်တော်ဖက်ကြီးမေခမင်းလိုရပါပဲမေခမင်းတိကိုတပိုင်နာတင်းနဲ့အစင်လိုက်တိုင်းမင်းပြပါhello ဟောကျွန်တော်မင်းဆိုင်မင်းခွန်ကတော့နှစ်ခုမင်းသားပါနဲ့နှစ်ခုမှာတစ်ခုကတော့ပါလခပါရတယ် NUG ကတွေးစုံဖို့တောက်ထားတဲ့ပုံမှာတယ်အခိုက်တတော်ဘက်ကတွေးဖို့ရှိမရှိဆိုမင်းခွန်ကတော့ပါလခပါတယ်နောက်တစ်ခုကကြတော့လက်ရှိရောခိုက်ပင်ဒီမှာ ULA မင်းခွန်နဲ့ပဲနှိုက်ကြတော့လက်ရှိရောခိုက်ပင်ဒီမှာ ULA ကတေဆောက်နေတယ်တရောက်စီရေအောက်လျှောက်ရေစာကန်တတိမာတိစာကတဘကနှောင်းချေမှုတိဇာပိုင်ပုံစံမျိုးနှောင်းချေမှုတိရှိလေဒီနှောင်းချေမှုတိသာရခိုင် UL ရဲ့ဒီလောင်းမင်းဘိတ်ဆရာကိုဇာလာတိထိခိုက်မှုရှိနေလေဆိုတော့တခါလာဖိပီစီရှာမှာဟုတ်ပါအော်ဟုတ်ပါရဲ့မေဘမင်းဘိတ်အတွက်ကျေးဇူးတင်ပါတယ်ဆိုကဲလဲဟိရခိုင်ပြည်မှာတည်ဆောက်နေတဲ့အော်ရှိုရီဒရာစီရီဒီအပေါ်မှာဒီစိုက်ကောင်စီဘက်ကကျွန်တော်တို့ကိုဓာတ်လျှောက်စာရိပိကေတကန့်ကွက်နေဆိုသည့်မြန်မာလေးတို့မြန်မာစိုက်တာအနေနဲ့ဟိုအနောက်ရှက်ပြီးမှုတွေကိုဟိုဓာတ်လျှောက်ဟိုလုံးဆောင်နေဆိုဖိတ်ပါတယ်ရေကေဇာပိုင်အနောက်ရှက်ပြီးလေလို့စီစီဖောက်ဖောက်ပြရဖို့ဆိုကြတော့ခါဥမာတေကူကြောက်ဖြူရမ်ဘရင်တောင်ကုန်းမြို့နေဒီဖက်မှာကျွန်တော်တို့တရားရုံးတွေကိုလာပြီးကမြမစိတ်တဖက်ကအင်အားသုံးပြီးကဟောနောက်ရှက်ဖြည့်စီဖို့ cruiser ဆိုသည်ရေကနောက်ပြီးလို့ငယ်ဥမာကျွန်တော်တို့ရခိုင်ဒေသမှာဒီလောက်နေတဲ့သဟဇာတဖရင်ဥမာမူဆန် community နဲ့ကျွန်တော်တို့ကမှသဟဇာရဇာတဖရင်ကိစ္စတိကိုဟောကျွန်တော်တို့လောက်ဆောင်နေဆိုဟင်ပါဆိုကေရန်သဟဇာတဖရင်လုံငန်းတိကိုလည်းတော့မြမစိတ်တဖက်ကနေပြီးကအမဒေရှန်ကိုလုံးဝမလုပ်ခဲ့မူဆယ်ရာတိကိုနေပြီးခဲ့လုံးဝမစီရုံးခဲ့ရပ်ပိုင်စားမျိုးလုံးဝတိတ်ဆုံမှုမလုပ်ခဲ့ဆိုစားမျိုးကန့်ကွက်မှုတွေဟင်းနေပါဆိုခဲ့ propose ဆိုလို့ရင်ဒီပိုင်းဒေတာတန်းမှာတင်းငင်းအရှာရေးလုံးနေဆိုတာဟာဇာတ်ဖရီလုံးနေဆိုတဲ့ကိုဟိုကန့်ကွက်တွေဆိုစားကတော့ဒေရှန်ရဲ့ propose ဆိုလို့ရင်ဒရာဥပဒေစုံမိုးတွေကိုမလိုလားလို့လုံးဝအဖေဖက်ပါနောက်ပြီးလို့ငယ်ဒေတာတဲ့မှာသဟဇာတဖရီကိုမြမစိတ်တဖက်ကလုံးဝမလိုလားဆိုရင်အနေထားမျိုးဟိုတွေ့ရပါတယ်ဆိုကြတဖက်မှာလေတော့ဟိုမြမစိတ်တဖက်ကနေပြီးကဒီကုကျွန်တော်တို့ ULAA ဘက်ကဟို closer လောက်ဆောင်နေတယ်အောက်ရှုံးရင်းဒရာစီရေးကိစ္စတိကိုဟိုအနောက်ချက်ပြီးနေဆိုတာဒီကိုပြေလို့ငယ်ဟိုမြမစိတ်တဆိုနေပြီးကရခိုင်ဒေသတင်ရင်းအရှာရေးကိုသူတို့ဆိုနေပြီးခဲ့ဟိုမလိုလား propose ဆိုလို့ငယ်တို့ကဒီ divide and rule မူဝါဒကိုကျင့်သုံးပြီးခဲ့သူတို့ဓာတ်လျှောက်ပြဿနာဖန်တီးဖို့ closer နေတဲ့ဒီကိုလည်းတွေးနေရပါတယ်ဆိုရန်ချန်ကောင်းနဲ့မြန်မာစိတ်တနဲ့ကျွန်တော်တို့ဒီ ULA ဥဆောင်ရဲ့ရခိုင်ပြည်သူအစိုးရ ground မှာတက်မှမှုတချို့လေးတို့ဒီ lab point မှာ render လာဆိုတော့ဟင်းပါတယ်ရေကလေးတော့ကျွန်တော်တို့ကတော့ခါဟိုဒီကိုမင်းတက်လာရတဲ့မှာမှုဒီကိုဟိုရှိုးရှာပြီးကထိုက်တိုက်ရန်ဆိုင်မှုဒီဟိုမဖိုက်ဖို့အတွက်ကတော့ကျွန်တော်တို့ဒီဂရလူဒီကတဆန်းကျွန်တော်တို့နဲ့ပရိုဂရမ်မှာအပရန်လာစကားပြောနေငါဆိုတော့ဒီကတော့ဟိမ့်ပါတယ်ဆိုကြတော့တော်တော်လေးတော့မြန်မာစိတ်တဘက်ကဒီပိုင်းမျိုးဆက်ပြီးကဟိုလောက်လာဖို့ဆိုလို့ငယ်တော့ဟိုဒီကိစ္စဆိုနေပြီးကဒီအတက်မှာမှုကတဆန်းအော်ထိုက်တိုက်ရန်ဆန်မှုတိတိမရောက်လာလို့တော့ဟိုပြုတ်လို့မရပါဆိုကြရန်ကောင်းနဲ့ဒီကိစ္စတိကိုမြန်မာစိတ်တဘက်ကလေးတို့ဟိုပဋိဌာပြီးကလောက်ဆောင်ဖို့လိုရင်ဆိုတော့တို့ကကျွန်တော်အနေနဲ့ဟိုပရိုဂရမ်လို့ပါတယ်ရေဂျစ်စတာနဲ့ပဲသူများတိုင်းကဆောင်းသားဖက်ကြီးမိန်လို့ရပါဗျဟုတ်အားလိုက်ဆိုပါစားဒီပါလေကျွန်တော်မင်းချော်ရိတ်မင်းခွန်းကဒီမခိုက်ပေသူတီကအေအေကိုအားကိုးနေပါမယ်
အာကိုနေတာအေးဒီအောက်ခေတဲ့ပြောင်းကြီးကဝင်ရေးစားဒီနေစားဒီလုံးနေတာဒီရခိုင်ပြည်သူကဒီကဒီရေကိုရုံးကုန်ပြပြပစီပို့လို့ထားပါတယ်အကြီးရတဲ့နဲ့ဒီရခိုင်တို့ကတော်မျိုးရှေ့ဆက်ပြီးကဆောက်ဝဲလာဖို့လေးရပါနေစားဒီငွေရေးစားဒီဖိုင်းတဲ့ဒီကိုရုံးကုန်မနီချောင်းစီတဲ့နဲ့တော်မျိုးရှေ့ရှေ့ဆက်ဆောက်ဝဲပါဘူးလေ ตัวเมียรีจิสเตอร์เนี่ยตัวเมียไตง่านี่เนี่ยโคจองปิปุตะเนี่ยไม่ควรที่กว่าไม่ป่ะตะคามไม่ควรที่กว่าจ้าแกอาซีเซนต้องมาคอมพิวเตอร์เอาไฟเดตัวเนี่ยดิติคาไม่ควรที่กว่าอาซีเซนต้องมาไม่พอป่ะหรอกป่ะอ๋อหอบป่ะยังไม่ควรที่กว่าจ้าโชเชมาเมชีกาตะดองทอดที่ไม่ค่าไปตัวเนี่ยอ๋อไฟเดป่ะครับ เอาไปอ่ะยังไม่สุดแกจนเอาตะดองตะมาที่ก็อะไรปีไล่ไปไปได้ชื่อตามมาเลยชื่อป่ะชื่อป่ะรีจิสเตอร์เนี่ยตัวเนี้ยไตคร้าสนองแพ็คเกมมิงลาป่ะเว้ยโอเคจ่ายละครับเนี่ยครับโอเคကျွန်တော်ရဲ့ပထမအမေကတော့ဒီရခိုင်အိမ်မက်ကိုအကောင့်ထဲပေါ်ရဲ့ခါမှာဒီပညာတတ်လူဆွမ်းအရေးမြစ်တွေဘယ်လောက်အခြေပြုထားပါလဲပေါ့နော်အဲ့တော့စတင်နေပြီဘာတွေလုပ်ထားလဲတော့ပညာတတ်လူဆွမ်းအရေးမြစ်တွေနဲ့ပတ်သက်ပြီးဘယ်လောက်အခြေပြုထားလဲဘာတွေဆောင်ရွက်နေပါလဲပေါ့ဒါပထမအမေကတော့ခုပါအဲ့နောက်တစ်ခုကတော့ဒီ လူငယ်နဲ့ပတ်သက်ပြီးအေးရမူဝါဒပါရှိပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟိုမေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟိုမေးခွန်းမေးဟောပါရဲ့ဒီခုနကမေးခွန်းမင်းပြည့်အတွက်ကျေးဇူးတင်ပါတယ်ဆိုကဲမေးခွန်းကတော့ကနှစ်ခုစလုံးစာနေပြီးခဲ့ကျွန်တော်တို့ တဆယ်တိဖရာကိုမေခွန်ဖိတ်ပါဆိုကေလူစားရမ်ရိုက်ဇာလောက်ပုံထားလေလို့မိန်လို့ရင်းတော့ကျွန်တော်တို့ကရာနုံဒီရပ်ပိုင်တိတိကျကျပရိုဖိုကတော့လို့လို့စင်ပါဖက်ပါတယ်တို့တို့လေတော့ကျွန်တော်တို့တွေဟိရေလူစားရမ်ရိုက်အားလုံးကိုကျွန်တော်တို့စနိုင်တကြအကုန်ရှာပြီးခဲ့ကျွန်တော်တို့အလောက်လောက်နိုင်ဖို့အတွက်ကြိုးစားနေပါ ဆိုကြရပိုင်ရှင်ကကျွန်တော်တို့ရေဟိုလူငယ်လူလားပိုင်းဒီကိုကျွန်တော်တို့အထူးသဖြင့်ပညာတတ်လူငယ်ဒီကျွန်တော်တို့ ULA ကလုံးနေတယ်ဒီကိုအောက်ရှိုးရန်ဒရာဒီမှာပါဝင်လာနိုင်ဖို့အတွက်ကျွန်တော်တို့ဟိုဖိုက်ခုံနေကြဟိပါဆိုကြလူငယ်ဒီလေးတော့ဟိုအာရာဟိုကောင်းတွေအတိုင်းတာတစ်ခုထီလေပူပေါင်းပြီးကြပါဝင်လာကြဆိုဒီဟိပါ ဆိုကေတရှုံးနာဒီမှာဆိုလို့ရင်ကျွန်တော်တို့ကလူငယ်တွေကိုဟိုလိုအပ်တယ်ကျွန်တော်တို့အောက်ရှိုးရင်းဆိုင်ရာတန်တန်းဒီဟိုတခါတခါဒီအောက်ရှိုးရင်းနဲ့ပတ်သက်တဲ့ဥပဒေတွေကနဲ့ပတ်သက်တဲ့ဟိုတန်တန်းဒီကိုကျွန်တော်တို့ဟိုပြနေဆိုဒီဟိပါဆိုကေရပ်ပိုင်ဆိုဒီမှာဟိုလူငယ်တွေရှောက်ထားကတဲ့လူတွေများတယ်အတွက်ကြောင့်လဲကျွန်တော်တို့ကတရှုံးနာဒီမှာစနိုင်းတကြစီစိတ်ပြီးကေ ရွေးရှိပြီးမှဟိုလက်ခံရတဲ့ဒီဟင်းပါဆိုကေအေရှာနေတဲ့လူငယ်ဒီပူပေါင်းပါဝင်မှုဟိုအာရာလောက်တဲ့အနေအထားမျိုးဖိတ်ပါတို့တို့လေးတော့တစ်ဖက်မှာပညာတတ်ဒီပညာတတ်လူငယ်ဒီလူလာပိုင်းဒီနေနဲ့ဟိုပါဝင်မှုဒီကတော့ကကျွန်တော်တို့အာရာလောက်တဲ့အတိုင်းတာဒီဟိုမရောက်လာနိုင်ပါဘူးတို့တို့လေးတော့ဟိုကျွန်တော်တို့ဘက်ကနေပြီးကအများကြီး ကိုကရူဇာပြီးကလောက်ဆောင်နေတော်တဲ့ဟင်းပါတယ်ဆိုရန်ချောင်းကောင်းနဲ့ကျွန်တော်တို့ယူအယ်အေကရခိုင်ပြည်တွင်းဒီမှာဟင်းတွေလူစားရမ်ရိုက်ရန်နိုင်သမျှကိုကျွန်တော်တို့တွေဟိုကျွန်တော်တို့ဒီစတိတ်ဘီလ်ဒင်းနေရှင်ဘီလ်ဒင်းအပိုင်းဒီမှာပါဝင်လာနိုင်ဖို့အတွက်ကျွန်တော်တို့ဘက်က ကိုကရူဇာတည်ဆောက်နေရေဆိုတဲ့အကြောင်းကိုကျွန်တော်ဖိတ်ကြားလိုပါတယ်အားလုံးကျေးဇူးတင်ပါတယ်အရှာတွားလေး
sorry ba hwa ticha de ja de muwara shi la bya chano naw song me da me ko muwara shi la ticha de muwa de ticha de muwa da so so ga do kha chano ro ga de ku chano ro yule e ya aushori yandra thi ma de lu nge lu la pai ni ne chano ro de panya dat di pa wan la pho twae chano ro ma ho dao chao chano ro phai khu ni so chano ro yi de cha ticha de muwa da phai ba proposal lo yin ge ကျွန်တော်တို့ဒီအာရခတိုင်းတွေတိစားတွေကျွန်တော်တို့ဒီအောက်ရှိုးတွေတရစီရင်တွေအစစရာရာကျွန်တော်တို့တိုင်းတွေတိစားတွေဒန်တဲ့အသီးသီးမှာဒီလူငယ်လူလားပိုင်းတွေပါဝင်လာနိုင်ဖို့ပညာတတ်တွေပါဝင်လာနိုင်ဖို့အတွက်ကျွန်တော်တို့ဟိုဓာတ်ရှောင်းနေပြီးခိုးနေသွားတယ်အရှားရင်ကျွန်တော်တို့ဒီခိုင်မာတွေမူဝါဒဖိတ်ပါဒီဘာမေခွန်းတိကိုဖေကပြီးလာရယ်ဖော်ရီစကွန်ရှိတိကိုနဲ့အတန်းထောက်ကိုလည်းကျေးဇူးတင်ပါတယ်ရီဂျစ်စတာနံပါတ်သူများတိုက်ဆိုင်အဆောင်တော်ဘက်ကမင်းရောပါပဲမင်းခွန်းကိုအစဉ်လိုက်တိုင်းတပိုင်တိမင်းကြီးပါတို့တောင်ပြပုဒ်ရယ်မေခွန်းတိကိုရာမင်းကြီးကိုမိတာရဲခင်ပါတယ你是 register number ตัวเนี้ยตัดใช้มีคันที่โหมีๆโพพิกออกมาได้ตัวเนี้ยตัดใช้มีคันมันไม่เก๋ตัวเนี้ยไหนตัวเนี้ยก็เลยดูให้ไปได้ register number ตัวเนี้ยไหนตัวเนี้ยအဆောင်တော်ဖိုက်ကြီးမိခွန်းမျိုးရပါပဲမိခွန်းတိကိုအစဉ်လိုက်တိုင်းမင်းပြီးပါဟယ်လိုကြားလားခင်ဗျကြားပါဟုတ်ကဲ့ကျွန်တော်ဟိုမေးချင်တဲ့မေးခွန်းကတော့ဒီ NUG နဲ့ဘလို့ဆွေးနွေးဘလို့အကြောင်းအရာတွေဆွေးနွေးဖို့ရှိတယ်ဆိုတာရယ်ဘလို့သဘောတူညီမှုတွေဒီကြားထဲမှာဘလို့သဘောတူညီမှုတွေရထားလဲဆိုတဲ့အကြောင်းအရာပေါ့နော်အဲ့ဒါနံပါတ်1တော့နံပါတ်2ကတော့လွေဦးတော်လိုင်းရင်မှာအေအေအနေနဲ့တရားဝင်ပါမယ်လို့ကြေညာဖို့ရှိသလားခင်ဗျအဲ့ဒီနှစ်ခုပါခင်ဗျကျေးဇူးတင်ပါတယ်အော်ဟုတ်ပါတယ်အော် NUG နဲ့ကတော့ခါကျွန်တော်တို့တရားဝင်တွေ့ဆုံဆိုမင်းပါဆိုကေရန်ကောင်နဲ့ဇာတိဆွေးနွေးလေးဆိုဆိုလေးတော့ဟိုဆက်ပရိုဒရာတို့မင်းပါလဲတရားဝင်တွေ့ဆုံမင်းရဲ့ background နဲ့ဟိုကျန်သတိကတော့တခုလေးပရိုဒရာမင်းပါဆိုကေနောက်တစ်ခုကຫນွေဦးတော်လာရင်းမှာအေးနေနဲ့ပါဝင်ဖို့ဟိမ့်လားဆိုတော့ကတော့ဒီမေခွန်ကတော့ကျွန်တော်တို့ဒီစိတ်ရိကိစ္စဒီနယ်လေးတော့ဆက်ဆက်နေဆိုခါကျွန်တော်အနေနဲ့ဖေဖို့ကတော့ဟိုအဆက်မပြေပါဆိုကေ PDF ဒီနယ်ပတ်သက်လို့ဒီနေဦးတူလာရင်ရှားရီလောက်ကပဲဒီနေ့အထိအမှကျွန်တော်တို့ဘာသုံးနေပြီးခဲ့ဆက်တွေ့လာတယ်နိုင်ငံလုံးက PDF ပဲဖွင့်ပြီးဟိုအင်တာရှင်တို့ဟင်းပါတယ်တော်တော်တချို့ကလည်းသုံးနေပြီးခဲ့ဆက်တွေ့ရဖို့ land ground ဒီအာအမှသီးစဒီနောက်ပြီးလို့ဟင်းခဲ့ဆက်တွေ့ land ground ဒီ brown ပနာဥမှဆက်တွေ့လာဆိုတော့ဒီရပိုင်စဒီတချို့ကတော့ခါဟင်းပါတယ်ဒီကေကျွန်တော်တို့အဖွဲ့အစည်းပါဝင်ကျွန်တော်တို့တင်ညီတော်မဟာမိတ်တီနဲ့အဆက်တွေ့ရထားတယ်ဒီ PDF ဒီဟိုရန်ကြန်ဒီကိုကျွန်တော်တို့သီခရစီစိတ်ပြီးခင်သူတို့ဒီနောက်ဆောင်ချက်ခေါင်းဆောင်ဒီအရေသွေးဟိုစွမ်းဆောင်မှုဒီအပေါ်မှာမူတည်ပြီးခင်ဟိုကုညီသက်မကုညီသက်ဆိုတော့ကတော့ကျွန်တော်တို့ဒီတပွေးချမ်းအနေနဲ့တော့လကောင်းဒီညီနောင်မဟာမိတ်ဒီအကရာမှာတော့လကောင်းဟိုဆွေးနွေးတိုင်ပင်မနာနောက်ဆောင်လောဖို့တော့ခါဟင်းပါတယ်
ဆိုကေခုနအပြုတ်ရေမြေဥတော်လာရင်မှာပါဝင်ပို့ဟိလာဆိုတာတော့ကျွန်တော်တို့ကယူအယ်အေရေရက်ကီတာလမ်းစဉ်ကိုကျွန်တော်တို့ဒစိုင်းမမလမ်းနေရဖွင့်စီဖိတ်ပါတယ်ရန်ကောင်နဲ့ကျွန်တော်တို့အရင်လေးအကြိမ်ထောက်ပို့ထောက်လို့ပြုတ်ပြီးပါဗျရက်ကီတာလမ်းစဉ်နဲ့ခရီးဆက်လို့ကျွန်တော်တို့ကခရီးတဝဲကျူပေါင်းနေပါရန်ကောင်နဲ့တစ်ခါကိစ္စဒီမှာကျွန်တော်တို့ပါဝင်ပူပေါင်းဖို့ ရပါအစီအစဉ်အားလုံးမဟင်းပါရေကေတော်တော်လေးတော့ဆက်အနာရှင်စနိုက်အမရိတ်ပရိုရီဂရုပန်နေငါတဲ့အဖွေးစီဒီလူပုဂ္ဂိုလ်ဒီအားလုံးကိုတော့ကျွန်တော်တို့အနေနဲ့ဟိုပိုရှန်လေးစာတွေပိုင်းဟိုအသိအမှတ်လေးပြုတ်ပါတယ်ဆိုကေကျွန်တော်တို့အရင်ကလေးတော့နေပြီးရေထောက်ပြုတ်ပါတယ်ရေအန်ယူဂျီရောဗီဒီအက်ပရိုရီရေအထူးသဖြင့်မြန်မာပြည်မှာနေတဲ့မြန်မာပြည်သူဒီ ဆရာနာရှင်စနိုက်လျောက်ကလွမ်ရော်ရီအဖိနိုင်ခံဘွားကလွမ်ရော်ရီဂရုပါမှုန်ဒီကိုကျွန်တော်တို့ယူအယ်အေအနေနဲ့ဟိုလေးစားအသိအမှတ်ပြုရည်ဆိုတော့ကျွန်တော်တို့တောက်လျှောက်ဟိုထုတ်ပြခဲ့ပြီးဖိတ်ပါတယ်ဒီကုလေးတော့ကျွန်တော်တို့ရဲမူဝါဒအတိုင်းပဲဆက်လက်ပြီးရည်တည်လောက်ဖို့ဆိုတော့ကျွန်တော်ဖိတ်ကြလို့ပါကျေးဇူးတင်ပါ register number ตัวเนี้ยในได้ใช่ป่ะล่ะregister number ตัวเนี้ยในได้มีคําว่าอสังตมภัคเกมีนูแล้วครับเนี่ยอสังตมภัคเกเราจอไลค์ไว้ให้ก่อนเลยเจซุตําไว้ ကျွန်တော် register number ตัวเนี้ยในได้ကိုจอไลค์ไว้ให้ก่อนเลย register number ตัวเนี้ยในได้สนองพักเกมมีคําเมนูแล้วครับเนี่ยอ๋อปาลิจาอ่ะอ่ะตัวเนี้ยปฐมาซ้อมมีช่องซ้อมมีคันตัวก็จักเกดิยูเอลเอเอเนเนี่ยระไคเปตุติลงครมมงเนี่ยเปตเตบิกเกซาลอไตถาที่อามาคันชาปิหน่ายาเลยสุซอมมีคันบาดิดุริยะตะคูก็จักเกแลตลอดระไคมาเอเอก็สุบิเกนาเมคันต้มเนรีลุตุซุเนเปตเตบิกเกอริอีโพอสิซันติหิมบาลายะห่องติชอมมาเรอ๋อเจซุ ဟုတ်ပါရဲ့ဆိုကေဒေချာမှာအာပထမမေးခွန်းကိုတော့ကမဖေးခံပါကျွန်တော်ဒီဒုတိယမေးခွန်းကိုရန်ဆုံးဖေးပါမယ်ဆိုကေကျွန်တော်တို့အဖွဲ့အစည်းနာမည်ကိုသုံးပနာမရိုမသာလောင်းနေကတဲ့လူပုဂ္ဂိုလ်ဒီအဖွဲ့အစည်းဒီဟိတ်နေပါတယ်ဆိုကေဒီပိုင်းကျွန်တော်တို့အဖွဲ့အစည်းနာမည်ကိုသုံးပြီးခဲ့မရိုမသာလောင်းနေတဲ့ဇာတုကိုမဆိုးကျွန်တော်တို့ဟို ဖန်စီစိတ်စီပနာဒီပရိုင်မန့်တန်ရှာရီဆိုကေအရေးယူနေဆိုတာဒီကတော့ကျွန်တော်တို့ဒီမူဝါဒဖိတ်ပါတယ်ဆိုကေဖန်စီအပရိုက်ပီအရေးယူထားဆိုတာဒီလေဆိုဟိုဖိတ်ပါတယ်ယေဇုနဲ့ကျွန်တော်တို့ယူအယ်အေနာမည်ကိုအသုံးပြုပနာဒီအဖွဲကျွန်တော်တို့အဖွဲစီပုံရိုက်ကိုကြားဆင်းအောင်လုပ်ရလူဒီဟိနေသမ्या ကာလပတ်လုံးရန်သူတို့ဒီကိုကျွန်တော်တို့ရှားပွေစုံစမ်းပြီးကေ ဖို့ထုတ်ပနာအရေးယူမှုတိကိုတော့ကျွန်တော်တို့ဆဲလောက်လာဖို့ဟင်းရေဆိုတော့ကျွန်တော်ဖိတ်တက်လို့ပါ။ဩပထမမေးခွန်းကတော့ကျွန်တော်တို့ကရပ်ပိုင်ဩဇာလောက်အကာအကွယ်ပြိနိုင်ရလေဆိုရင်ပါစင်တေ့ချ်ကိုမိစကားတော့ကဩဖေဖို့ကတော့ကအဆင်မပြေပါ။ဆိုလိုစကားဒီကုမြန်မာနိုင်ငံကြီးရာသီဥတုအခေနေကိုလေးပြန်ကြည့်ပါ။ မြန်မာနိုင်ငံတစ်ခုလုံးမှာအပရိဝါယုံကြည်စိတ်ရှာရတဲ့လုံခုံရေဆိုတဲ့နရာကတော့မဟိလို့တောင်မှပြောလို့ရပါတယ်ဆိုကေရန်ကောင်နဲ့တော်တော်ကျွန်တော်တို့ရခိုင်ဒေသမှာတို့ခါဒီကုမြန်မာနိုင်ငံတဝမ်းမှာဟိုပကွဲဆူယုံနေပြီးကေအခေနေတိဖိုင်နေလေတော့ကျွန်တော်တို့ရခိုင်ဒေသကိုတော့ကျွန်တော်တို့ဒီရခိုင်ဒီအာရခဒေသကိုအတိုင်းတာတစ်ခုထိကျွန်တော်တို့တွေဟို ငင်းငင်းရှာရှာဖရိုင်အောင်တို့ထင်းထင်းထားနိုင်တဲ့အနေအထားတို့ကဟင်းပါတယ်ဆိုကြရန်ကြောင်နဲ့ဟိုဇာလောက်ထိအကာအကွယ်ပြိနိုင်လေးဆိုတော့ကတော့ကျွန်တော်တို့ရခိုင်ပြည်သူတွေကိုကျွန်တော်တို့နိုင်ရစီတန်းနိုင်သလောက်ကျွန်တော်တို့စားဟင်းသလောက်ကတော့က
ကျွန်တော်တို့ဟိုအကာအကွယ်ပြီးလောက်ဖို့ဖိတ်ပါတယ်တော်တော်လေးတော့ရာနုနဲ့ဘရုဆိုလောကတော့ခါဒီကိစ္စဟိုအဆင်မပြေပါဆိုရန်ကောင်းနဲ့ကျွန်တော်တို့အတန်းနိုင်ဆုံးအကောင်းဆုံးဟိုအကာအကွယ်ပြီးဖို့ဖိတ်ရပိုင်းကျွန်တော်တို့ဆဲလီဘရီကလေးအကောင်းဆုံးပရိုဆာလှုပ်ဆောင်နေရဆိုအကောင့်ကိုပဲကျွန်တော်ဖိတ်ကတ်လို့ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီကပါတရံထောက်ဒီမိန်ခွန်းမိန်ဆော်ဒီကိုအားလုံးဖေကပ်ပြီးလာတယ်ရခိုင်တက်တော်ရခိုင်မြို့သားအဖွဲ့ချုပ် ULAA ပရိစုကွန်ရှိသူဥခိုင်သူခနဲ့တကွာတတံဒီမိန်မင်းပြီးခဲ့တယ်တရံထောက်ဒီအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အစီအစဉ်သုံးဖို့စာလာဖို့ဖိုက်ပါတယ်တတံဌာနတစ်ခုကသူများတိုက်လို့ကြင်ပါပါသူများတိုက်လို့မိန်ခွန်းမမြောက်လို့ကြင်ပါပါသူများတိုက်လဲကိုတောင်မိန်ခွန်းကိုတောင်မိန်ခွန်းပြီးပို့လို့ဟင်းပါလားရှိပါရှိပါကိုယ်တော်မင်းခံပြီးကိုလိုရင်းရေမင်းပြပါအခုတူကျွန်တော်မင်းချော်စောကနေပြီးကြဒီဟိုရခိုင်ပြည်သူပြီးတော့မင်းခံပြီးတော့ဖိုက်ပါတယ်သူများတိုက်လေးပါဟုတ်ပါသူများတိုက်လေးပါကျွန်တော်သူများတိုက်လေးလို့ဟိုဘီခိုင်ရေနေပြီးကအကောင်းကနေပြီးအော်တိုဝန်လို့ပါစီခေါင်းနဲ့အော်တိုဝန်ကမှနေပြီးကျွန်တော်သူများတိုက်လေးပါအဲဆိုတော့ဒီကျွန်တော်မင်းဆိုမင်းခံကရခိုင်ပြည်သူပြီးလာရမင်းခံပါတိုက်ရလာမင်းခံပါဒီလာချင်းနေပြီကဒီရခိုင်ပြည်နယ်မှာပေါ့နော်လာချင်းနေပြီကဒီ ULA ရဲ့အုပ်ချုပ်ရေးနဲ့တရားစီရင်ရေးအပေါ်မှာဂူကန်မှုတကတော့တော်တော်များများမတန်းနေပါရဲ့ဆိုတော့နေပြီကဒီဆရာခိုင်သူကလည်းပြောလာပါတယ်စောစောကအာဒီဟိုအကြံပြခါဆက်ရနေပြီကအုပ်ချုပ်ရေးပိုင်းနဲ့တရားစီရင်ပိုင်းသူကိုရီယူတာဆိုပြီးကအဲဟိုဟိုပရော့ဆက်ပြောလာပါတယ်ဆိုတော့ရီယူဆိုပြီးခိုင်ပြည်သူပြည်တော်ကနေပြီကအဲဒီဟိုဟာပေါ့ဒီပေါ်လာမှတာမလို့မရှိရီယူဆိုပြီးကထက်ကထက်ကပြင်းနေပြီးဒီစကားတီးကနေကနေရပေါ့ဆိုတော့အရေးယူရဆိုရင်ဇာမုန်နေတိမအရေးယူထားပါလေပြီးနောက်တစ်ခုကအဲဇာမုန်နေနေပြီးအရေးအတွက်အရေးတော့ကဘလာတော့အရေးယူထားပါလေဒီတရားစင်ပဲနဲ့ဥရှိုးပဲကနေပြီးကေဒီအကြောင်းပြခါဆက်ရဲ့ပုံကိုတီးကိုနေပြီးကေအဲဆိုရင်ကစားကိုတစ်ခေါက်တီးချင်ပါလေနောက်တစ်ခုကနေပြီးကေဒီဟိုတဲမွန်ရှောယုံလာလေအဲဒီထုတ်ပြန်ထားလို့ရှိပါရဲ့အဲဒီတော့ဆိုတော့ဒီဥရှိုးပဲနဲ့တရားစင်ပဲမှာဒီမမမကဲမနှမ်းမတတရားပြတုံးမရရင်ဒီပြေရှင်းချာတင်းနဲ့ပတ်သက်ပြီးကြေတုံးမှုစုကတန်ကြနိုင်ဆိုပြီးကြေဆိုတော့အာဒီဘက်ရေဘက်ကစနေပတ်သက်ပြီးကြေအောက်ခင်မှာနေပြီးကြေမမမကဲအာဒီဟိုလုံးပင်ခွန်ကြီးကိုအလွေသူကလုံးပြီးကြေနေပြီးကြေအဲဆော်သားနေဟိုအောက်ခေဟိုပုဂ္ဂိုလ်ဝင်ထက်တင်းနဲ့ပတ်သက်ပြီးကြေတန်ကြအပြင်းကြီးတန်ကြကလေးနေပြီးကြေတခုလေးအကောက်မပြန်အာအထာလူကြီးအကောက်မပြန်စာမလာတတော်မကအခင်းနေတဲ့ရောဆင်ပြင်းရရဲဆိုပြီးကြေလေအဲခိုင်ပြည်သူပြည်နယ်ပြည်ကတရက်ဝေဖန်ပရော့ဂရက်လာပါရယ်ဆိုတော့ဧကစားနဲ့ပတ်သက်ပြီးစာခိုင်သူကအနေနဲ့ဇာမားပရော့ဂရက်လို့ရှိရတယ်ဆရာအာဟုတ်ပါရဲ့ဒီမိန်ခေါ်မိန်ဆော်ကိုတော့ကျေးဇူးတင်ပါတယ်ဆိုကေဒီချက်မှာကျွန်တော်ဘက်က Facebook ပြည်ကရှမ်ဘရာလို့ဆိုတော့ကတော့ခါဒီကူအော်ကျွန်တော်တို့တွေဥမာဇာသူမဆိုအခုကအကောင်ကိစ္စဟင်းလို့ရင်ကျွန်တော်တို့ဘာလို့တိုင်ကရနိုင်ဆိုတော့ကိုလေတော့ကျွန်တော်တို့အာဒီ channel တိဖန်ပီတာဆိုဟင်းပါတယ်နောက်ပြီးလို့ရင်ကျွန်တော်တို့ data ဆိုင်ရာကျွန်တော်တို့တရားယုံဒီမှာလေတော့ဟိုတိုင်လို့ရတယ်ဆိုတော့ကိုလေကျွန်တော်တို့နေပြီကရဥတိုင်းချလို့ရတယ်ဆိုတော့ product ပြရရေကဒီကူကဟိုတချို့တလီကဇာပန် price လေးဆိုပြီးလူမုံ ქვენ ရမာယာနေပြီကဟိုဒါဆိုပြလေဟိုအထောက်အထားအခိုင်မာမပြတ်နိုင်ပြီနဲ့ဟိုတန်နေကဆိုတော့ဒီကိုကျွန်တော်တို့ကတွေးရရေဆိုကဲရရှာနေတဲ့ပတ်သက်ပြီးကလေးဆိုကျွန်တော်တို့ဘက်ကနေပြီးကဒီတက်လာတဲ့တဲ့ဟူသမ ्या ကိုတခြားတဲ့မှန်ကန်မှုဟိမ့်မိဆိုတော့ကိုကျွန်တော်တို့ကတော့ကဟိုလိုက်ပြီးကဥမာလိုအပ်တဲ့ပိုင်ဟိုစိုက်စီမင်းမန်းဆိုဒီစုံကန်းဆိုဒီကတော့ကကျွန်တော်တို့လောက်ပါတယ်တော့ကျွန်တော်ပရိုလို့ဆိုတာကတက်ဆိုင်ရေကာယကံရှင်ဒီအနေနဲ့အမှန်ကန်နေပြီးကဥမာရှိုးပေါက်ခံရတယ်တရားရောက်ကနေပြီးကသူ့ကိုခုနပြပန်ကျွန်တော်တို့အော်ရှိုရီဘန်ကအနာလွေးသုံးသောလောက်ပြီးကမတော်မတရလောက်တဲ့ဥမာတဲ့အဲတရားရေးဆိုင်ရာဒီနဲ့ပတ်သက်ပြီးကဥမာတဲ့ခါဆာလက်ဆာမူဒီဖိုက်တယ်ရက်ပိုင်ဆိုဒီဟင်းတွေတခုခုဥမာပိုင်ဟင်းတွေဆိုလို့ရင်အထောက်အထားအရှက်လက်အတိအကျနဲ့နေပြီးကကျွန်တော်တို့ဘာလို့ဟိုပို့ပြီးပါကျွန်တော်တို့နေပြီးကရက်ကိစ္စကိုဂိုင်းတွေဆောင်ရဲလို့ရပ်ပါတယ်ဇာပိတ်ဆိုလို့ရင်အော်ဒေရှန်ဒီဗန်လန်ကျွန်တော်တို့ဤအာရခတိုင်းပြည်တင်ဆောင်ရေးကိုအကူအညီပေးတာတော့ပါဆိုကေဒီကိုရပ်ပိုင်ဟိုအထောက်အထားမခိုင်လုံပေးတဲ့နေပြီးကေဟိုပရိုနေဆိုအဓိကတော့ခါကျွန်တော်တို့အတွက်လောရကန်ရဟိုခက်ပါဆိုရန်ရန်ကောင်းနဲ့
Degu by Nibige, and the Netema, or Tauda, Kaima, Mabran, and Mina Proni, Popo Digo, a Grampulo Zagaro, so gay. Over no pressure is Sidena, like time rate, Sidena Boro, General Liza Barry, Toto Little, Titi Dara Pribo Besseling, a Tauda, a Shell, a Tijan Nibige, General Bado Nibige, Popiba. Salanga Wamaso, Popiba, now allowing it, General Yakizago. Or they be chasing him big. Sometimes I see people make sure we don't know any other or pull over. Yeah, but I'm not going to ask them. But that was the thing. I'm going to marry you today. Marry you, but Lala marry you today. She will. That by putting you marry you today. So they have put a lot of the young or shabby boys. Oh, the Johnny Garuga, General, he big. The or. Kanas and Radigo, along with the Norode, or Brahmin Bimabe, a red Gaisadi, now the crowd of Digo General Topan or Rabba, who not going to go to North Olanga Lama, or the show a shell at the Dadigan in Big A, the Noroni Big A, or Quincy Lungurina Sesani Soga, the shows of Digo Roga, or the Noro Toprovo, Sam Brisa Dilla Himba. Total later, Nobrega, Kaimapur and Zogaro, the Norosa in Big A, the Oshore Rasin by my Uma, Oshore by my Saloinge. Anna Luetunga Mundia Prebago. Oh, sure, by Madoga or Laza Casa Musuda, Anna Luetunga Mun Prebogado Yava. So gay Umatarazia by Masaloinge, Uma Casa Laza Mun Prebuzam Yar, Tururi, Anna Luetunga Muma Prena. So gay, if I crane a go, the Norogan in Big A or the accounts on ground in Big A, ya the Norogramma Big A, Loss on the Dodo, hey, Toto, Bunanga Probe and Prince Udipagalego. Jono ayam tempraga, by atau atau asyik lagi kaimana? Jono rogo nih bige, oh popi sahdi beli, ejarre. Jono roi time beri disaure, ngaya jono roi dekhu rakhaim beri tu surago. Kau ngeteh kau lah nih bige, kunjira raw di sudahu. Jono nih nih tau berapa lebar, so alung cuci dia mah. Sa sahaja mungkin ada kuasa nih bige, sa guna bila tu kerjasama, sanjung nong bilang sahaja mungkin ada kuasa. Jadi ni juga, aku kan ni juga di aku muni sampai ni sampai data sama ni juga di mentera merasi juga kesan apa tu juga, itu juga kesan ni kesan apa tu juga. Jadi, bahawa sah ni juga temu jujur semua tangga ya kamera. Saya guna sosok apa lah supaya dia tahu tak kah mama ni juga tangga bos juga kesan apa tu juga. Jadi tangga ni tema tahu tak kah mama ni tu di tangga muni mah bawa lah dia juga. Jadi tu jadi tangga tahu tak kah mama tangga dia juga belalau siapa lah ni juga zaman ni juga jadi. Di muka kaisa, takkan lebih ke kandidatian ni aye. Muka kaisa itu agak belalau sih pada sejarah lebih ke kaya malu sih. Kaya kaya mama ni tambah tak kaisa di bawah. Dewu garuga jenar terayung di mah muka itu zala Friday jenar garuga jenar ayah pregan lebih apa yang segera proses malay itu jenar palakah bila. Tuh guna apa le? Tangkra esok kaisa ni pada lebih ke tanglaga tu ada garu himbar. Jika le tu Oh, kain mari tadi ya, tahu-tahu di mana pada lo jenar lo, senai dia ni begi, sungguh saya sih lagi dekha. Oh, tak show zadi zani begi, mungkin memang pergi zani, lumba luar zadi hi. Tak show zadi le tu ni begi, amangkan pergi zadi hi. Amangkan pergi zadi, kaisa di soloinge jenar lo ka. Oh, tadi saya lugu reju lepai, nauta ni begi, depan memang pergi orang le tu jenar lo pergi ni begi. Oh, esang oh, account pun ni begi, oh, tingjong grammar zadi hi ba. So ke. Atau kan makai lomre kaisa di kodoka, jenaroh de sebi ke alolol lomre kaisa di lehimba. Umat tak cuci loinge dego, yang de aku Facebook ni mat teninga de umat de ya arga anonymous reporter lah. Ya pun, oh apa esid ka aprobo loinge, oh tak cuci relationship ni umat ibai takai ninga de lupa kodi jaga kodoka, oh jenaroh aprobo kepa. Jangan tu turu de relationship ni de pun, oh takai ninga de apa esid lupa kodi pergi background ni, oh desa ni le, desa turui, oh jadi bukan, oh lawan dalih pergi lo jenar orang lo jadi lo usaha bay, so yang ground ni, yang bay ni Facebook ni mah, ya atau atau makai mabin ni proses, tak kaya ni ada kaisa di ni pada lo doha, jenar orang kat dalam dera, oh tumpra program lo jadi zaman juga lo kah mahimba. तो तो ले तो जनरल बातों साने बिना सुनाई दिया ठाउ ठाउ खाई माने टेम्परल आ रहे कई सारी सुनोंगे तो कहा जनरल का ऐसा नहीं को ओ तेंदुरे ठाना को पी पी के ऐसा वो नहीं पी के ओ हाउ माउस जब वो सेल है
ओ सीज़ाई फोटो जारी सोंगज़ा सही सीज़ारी जापान जारी का रोग आज नरो ओ अमेरिका आ लवाबो ठीक होले सेब भी के लव लवो ही बार सो के लोलो से रोग आज कई सारी नेपाल देलो ये लव भी प्रोलो रहा बाबू जिस्तान में वे तुम्हें आता है तुम्हें समाप्त के में क्यों आ मिसन जिस्तान में वे तुम्हें ဟုတ်ပါဟုတ်ပါအဲကျွန်တော်မိန့်ဖို့ပထမဆုံးကတော့ဒီ ဟုတ်ပါရဲ့ကျွန်တော်ဒီဘုနာကမေးမေးခွန်းနှစ်ခုနဲ့ပတ်သက်ပြီးခဲ့တဲ့နံပါတ်9မေးခွန်းကိုအရင်ဖရာဖို့ဆိုကြတော့ခါသေနာကင်ခွန်းကတော့ခါကျွန်တော်တို့မှာလူတိုင်းကတော့ခါမရှိပါဆိုကြသို့တော်လေးတော့ဒီသေနာကင်ခွန်းသမ်းမထားတဲ့အခွင့်ဝင်ဒီကတော့ခါကင်ခွန်းဟင်းပါဆိုကြသူတို့ဒီ ကိုင်ကွေဆောင်ရဲရဲကိစ္စဒီလောက်ဆောင်ရဲကိုကိစ္စဒီနောက်တဲ့လုံခြုံရေးဆိုင်ရာကိစ္စဒီရန်သူလောက်ချမှုဒီအစားဟင်းရဲ့ဒီပိုင်းအခရေနေလိုအပ်ချက်ရာကျွန်တော်တို့ဟိုပင်နာကိုင်ဖွဲ့ပြီးထားတဲ့လူဒီကတော့ဟင်းပါအဲကေနောက်တစ်ခုတဲ့နံပါတ်တိုက်ခုနကပရိုလက်ခိုင်မေးခွန်းတစ်ချက်ပြန်ပြုတ်ပါဗျာကျွန်တော်ပေါ့နှစ်ထပ်မကြလိုက်ဖဲ့လို့ ဟုတ်ပါတယ်ဒီဝဲလေးအေးနိုင်ပက်လေနိုင်အခမ်းနာကိုဇန်နီယာမှာအဂရီချေလုံလောက်ရှိပါလေဟိုဇာပေပုံစံမျိုးလုံလောက်ပါဗလဲဒီရခိုင်ပြည်မှာကလုံလောက်ရှိပါလားဇန်နီယာဒီမှာရှိပါလေဇာသူတို့ဒီရခိုင်ပြည်သူတို့ကတားတော့နိုင်ပါလားအသေးစိတ်ပြီးဆောင်လို့ပါဟုတ်ပါရဲ့ကျွန်တော်တို့နေပြီးခဲ့ဒီတို့ချောင်းကိုရခိုင်တပ်တော်နေကျန်ပါဖို့လုံးနေတဲ့ကိစ္စနဲ့ပတ်သက်ပြီးခဲ့ကျွန်တော်အဖ
ထားတယ်နရာနောက်ပြီးတော့အင်းငယ်ကျွန်တော်တို့ဒီစိုက်ဒေတာအတိအသီးမှာတော့ကျွန်တော်တို့တတ်တော်နေကိုကျမ်းပတ်လောက်ဖို့ခိပါတယ်ဆိုကေဇာတုတိကျောင်းနိုင်လေးဆိုလို့အင်းငယ်တို့ကကျွန်တော်တို့ဤပြေသူလူထုတိရဟန်းသံဃာတိကျွန်တော်တို့ဒီရမီရာဖာတိအထူးဘိုက်ကရာထားရဲ့ပုံကိုတိရပ်ပိုင်ပုံကိုတိအားလုံးကတော့ခါဒီအခါနာဒီကိုသူနရာဒေသအတိအသီးမှာနေပြီးကြောက်ကဖို့ဟိမ့်ပါဆိုကေဥမာရအခါနာကိုကြောက်ရှင်ဆိုတော့ကသက်ဆိုင်ရာစိတ်ဒေသနဲ့နေရရအပရှင်နရာဒီမှာဟိုဆက်သွေလိုရာဖို့လန်ဒွန်ဒီကနေပြီးကဆက်သွေပြီးကဟိုကြောက်လို့ဟိုရန်နိုင်ဖို့လို့ကျွန်တော်ကတော့ရပ်ပိုင်ပဲဖိတ်ကလို့ပါဟုတ်ပါတယ်နောက်တစ်ခု request လုပ်ချင်တော့ပါလဲကျွန်တော်တို့ယုံကဒီသနောင်းတောင်းမရှိတယောက်ဆိုတော့ဒီအကောင့်ဟို brand one လို့မရလိုက်ပါတယ်လေလိုက်ကြလာလို့ပါလေရေသူပို့စားကျွန်တော်ဟောင်းမိတ်ပြလို့ရပါဗလားအော်ပါလီကြပါကျွန်တော်တို့သတ္တန်ဌာနတကူကသတ္တန်ဒီကိုတောင်းကနူပိပုထရမေခွန်းဒီဟင်းပါရဲ့ကိုတောင်းကနူပိပုထရမေခွန်းဒီမဟင်းဆိုပဲဒီကူတကင်မှာမင်းခေါ်ရအောင်မဟုတ်ပါမဟုတ်ပါကိုတောင်းလို့ပို့ထဆိုပါသူကဗီဒီယိုစတန်နဲ့ပဲပို့ပြီပါသူများသူများတိုက်ပါသူများသူများတိုက်မိခွေမင်းပြီပါဟုတ်ပါတယ်သူကစားကျွန်တော်မင်းလဲပါမယ်ဟုတ်ပါတယ်နံပါတ်တိုက်ကဒီ recline row ဤသမိုင်းဆိုင်ရာ array agree song fight တဲ့မောင်ဦးမလို့မှာအမိုင်အမွေနိုင်တီကျူကျော်ခေရာမုန်ဒီမစီလိုဘွန်ဖရိုက်ဖရိုက်စီလိုဘွန်ဖရိုက်ဖရိုက်ဖြာစီခေရာမုန်ဒီဂရောင်းတစားတစားပြစီလာပါတယ်လက်မောက်ဦးမျိုးစောဒီ ULAAE အာနာသာရုတ်တဲ့နေမရဖိုင်လို့လေအခေါင်အရာတီကိုဆရာရိုလေးစီမတော်ကိုထောင်းပါတယ်မောက်ဦးမျိုးမှာရှိရရခိုင်တမိုင်အမွေနိုင်တီကိုကာကွယ်စောင်းရှောက်နိုင်ဖို့ဆရာရိုဇာပိုင်လုံဆောင်နေပါလေဇာတိလုံဆောင်လာဖို့ရှိပါလေနေလက်နိုင်က ULAAE တရစီရောင်းရင်းနဲ့ပတ်သက်လို့ပြည်သူတီဝေဖန်မှုတီရှိလာနေပါတယ်တရထတရအစင်တိပူကြည်လောင်လာဆိုရယ် ULAAE လန့်စင်တော့အနောင်ရှာအဟန်တော့ဖိုက်စီပါလားဒီကိစ္စတော့ဆရာတို့ဇာပိုင်လုံးဆောင်နေပါလေကျေးဇူးတော်ပါတယ်
de me khwan di ga protein pothat sa thim ma de ga ma shi ba la sa ko lo po da sa shi lo po ba di ba po da sa ma do jano ba round jano ဟုတ်ပါရဲ့အရှုံးမေခွန်းဒီကတော့ကဲကျွန်တော်တို့အကောင်မျိုးမျိုးကောင်းမရောင်းဟိတာဆိုကဲပြပူထားရဆိုကလေးကျွန်တော်တို့ဒီတကင်မှာဖေကောက်ဘော့အဆောင်သားမခိုင်းနေပါရောင်းကောင်ကျွန်တော်တို့ဘော့ကိုမရောင်းဟိတာရဲ့မေခွန်းဒီဆိုတာမရောက်လို့ပဲယူထားတာပါပေါ့ကျွန်တော်လည်းပင်လို့စီစားပြူပါမယ်ဒီကု live မှာမဖေကောက်လိုက်ရတဲ့မေခွန်းဒီကိုလေတော့ season ဒီတတသာရှောင်းလဝိပရိခာစားသိပြီကဲဖေကောက်နိုင်အောင်လေတော့လုပ်ပြပါမယ်ဟုတ်ပါလားမဖြစ်ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်အခမ်းအနားအစီအစဉ်ဆုံးကိုလာဟောဖိုက်ပါတယ်ကနုကိုတောင်မင်းခမတိကိုဖေကလာရဲ့အစီအစဉ်ဒီမှာပြီးဆုံးလာပါပဲကျွန်တော်တို့အစီအစဉ်ဆုံးကိုမလာခေါင်းကျွန်တော်တို့သုံးမိနစ်လောက်နားလိုက်ဖိုက်ပါတယ်ဟုတ်ကဲ့ဗျာကျွန်တော်မေးလို့ရလားမေးပါကျွန်တော်တဏ္ဍာရှောင်းလဘွေလောလောဆယ်ဆိုရှင်ဆိုတဏ္ဍာရီခွေနင်းဘွားကာပါလဲတဲ့တော့ ਨੇ ကျွန်တော်တို့တဏ္ဍာရှေ3မိနစ်လောက်နားလိုက်ဖို့ဖိုက်ပါတယ်ပင်လို့စားလာတဲ့ခါမှာအစီအစဉ်3မှာကျွန်တော်တို့အစင်လိုက်တိုင်းမိခွင့်တူကိုမင်းကွန်ပြူတာကိုဖိုက်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်မေးလို့ရတာမလို့ပြ004ပါ003ပါဟုတ်ဥက္ကံဒုက္ခပြောရတဲ့ထဲမှာလေကျွန်တော်တို့အကြိလိုက်စားမှုတွေဒီရေဝန်နဲ့အချင်းပြချဆမှုတွေရှိတယ်လို့ပြောပါတယ်ဗောနအမှုပေါင်းဘယ်လောက်ဖြည့်ရှင်းပြီးသွားပြီဆိုတော့အကြောင်းအရာလည်းပြောတော့အဲ့တော့ URL A ကနေပြီးတော့အပြစ်ပေးရေးယူခဲ့တဲ့လူကြီးဘယ်လောက်ထိရှိတယ်လဲအဂရီလိုက်စားမှုနဲ့အချင်းပြချဆတဲ့ဝန်ထမ်းအရေးဘယ်လောက်ထိရှိတယ်ဆိုတာသိချင်ပါတယ်ဟုတ်ပါရဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့အခမ်းအနားအစီအစဉ်သုံးစောနောက်ထပ်3မိနစ်လောက်နေပြီပြန်လို့စားပြောမယ်ရအောင်ရှင်မှာလဲကျွန်တော်အစီအစဉ်တရားဖန်အောင်ကျွန်တော်ကပဲအမဲစင်ကို copy ပြီးရေ register name နဲ့အစင်တိုင်းတိုင်းလောက်ပြီးပါမယ်လောလောဆယ်ကျွန်တော်တို့ကို3မိနစ်လောက်လောက်နောက်ဖုန်းပြပါ
အားလုံးသာလီကြပါကျွန်တော်တို့အစီအစဉ်အသွင်းကိုခြားလို့လာလိုက်ဖို့ဖိုက်ပါတယ်အစီအစဉ်အသွင်းမှာကတော့ကျွန်တော်ဌာနတစ်ခုကမြေခွင့်တစ်ခုစီကိုလိုရက်ကမြင်မြင်လာဖို့ဖိုက်ပါတယ်ဒီမှာလားထုံထားတော့တောင်းထောက်တီကိုတော့တွေးပါတယ်ကျွန်တော်လားထုံထားတဲ့အထက်ကမြေခွင့်တစ်ခုစီပဲခွန်ပူလာဖို့ဖိုက်ပါတယ်ဒီကိစ္စနဲ့ပဲသူများတိုက်သူများမြေခွင့်ဆောင်တာခါကြမင်းလိုရပါပဲအဲဒါမှမဟုတ်တဲ့ဦ
ဟုတ်ပါတယ်ကျွန်တော်ထဲဆောင်မိကိုမိခွန်းကတနာကမိခွန်းကိုထဲမိလပါပြီရခိုင်ရိုးဤသမိုင်းဆရာရေပီဆုံးခိုက်တယ်မနာဦးမှာသမိုင်းမွေနိုင်တိဆိုကျူကျော်ခင်ရမှုဒီအပြိကေမသိလို့ဘောင်ဖရိုက်ဖရိုက်သိလို့ဘောင်ဖရိုက်ဖရိုက်ဖြာစီခင်ရမှုဒီ ground တစားတစားဖြာစီလာနေပါတယ်မောင်မိုးစော် ULA AAE အာနာတာရုတ်တင်နေပြီခိုင်လို့ဒီအခွန်ရာဒီကိုဆရာတို့လေးသူးနှောင်ဖို့လို့ထားပါတယ်။မြောက်ဥမာရှိရရခိုင်သမိုင်းအမွန်ယူနိုက်တက်ကိုကာကွယ်စောင့်ရှောက်နိုင်ဖို့တော့ဆရာတို့ဇာပိုင်လှုပ်ဆောင်နေပါလေ။ဇာတိလှုပ်ဆောင်လောက်ဖို့ရှိပါလေ။ကျေးဇူးတော်ပါတယ်။ဟုတ်ပါရဲ့မေဖာမင်းပြည့်အတွက်ကျေးဇူးတင်ပါတယ်။ဆိုကေကျွန်တော်တို့သမိုင်းအမွေအနိုင်ဘရိုဘရိတ်တွေညာဦးကိုဟိုကာကွယ်စောင့်ရှောက်ရဖို့ဆိုဆိုကားတို့ကနေကြတယ်အာ ULA အပါဝင်ကျွန်တော်တို့ရခိုင်တစ်မျိုးသားလုံးမှာဟိုတာဝါဟင်းကိစ္စဖိတ်ပါဆိုကေပရိုပိုဆိုလိုင်းတွေကဟိုဒီကူအာရခဒေသဟိုကျွန်တော်တို့ဒီလမ်းရောက်ဖို့အတွက်ဥဆောင်ပြီးကလုံးနေတယ်ကျွန်တော်တို့ ULA ကတော့ဟိုအဓိကတာဝန်ဟင်းရင်လို့ပရိုလိုလေးရပ်ပါတယ်ဆိုကေဒီအမွေနိုင်တဲ့ကိုကာကွယ်ထိန်းသိမ်းနိုင်ဖို့အတွက်လေတော့ကျွန်တော်တို့ဆိုဒီဘုပိုင်ဟိုအသက်သွေးချွေးဒီရောင်းရစွာစတေးပြီးကကျွန်တော်တို့ပရိုပါလှုပ်ဆောင်နေကဆိုဖိတ်ပါတယ်ဆိုကေအဘရေဝါကာကွယ်စောင်းရှောက်နိုင်ရလားလို့မိငယ်တို့ကကျွန်တော်တို့ဒီခုတွေတော်လန်ရဲ့ကာလပဲဖိတ်သိမ်းရဲ့ background နဲ့ကျွန်တော်တို့ရဲ့အဘေဝါကာကွယ်စောင်းရှောက်နိုင်တဲ့အနေအထားတို့ဟောမဟိမ့်ပါသေးဘူး။တိုးတိုးလေးတို့အေရှာလေးကိုအဘေဝါကာကွယ်စောင်းရှောက်နိုင်တဲ့နိခာကျွန်တော်တို့ရဲ့ဟောကျွန်တော်တို့ဤသမိုင်းအမွေနိုင်တဲ့လုံးဝမပြည့်စည်ရအောင်ကျွန်တော်တို့နေပြီးခေဟောအတန်းနိုင်ဆုံးကလိုဇာပြီးခေကျွန်တော်တို့ထိမ့်သိမ်းစောင်းရှောက်လို့ကျွန်တော်တို့တန်တိုက်တာရှာချပြီးဖိတ်ပါဆိုဒီကိုလေးတို့ကျွန်တော်တို့တူလာရင်ကာလမှာဆိုကလေးတို့ကျွန်တော်တို့နိုင်ရဲ့အခရင်နေကျွန်တော်တို့တန်းနိုင်သမျှကိုကျွန်တော်တို့ဒီမရိုမီမိုပါတီကျွန်တော်တို့နောက်ဒီလူမှုရေးအဖွဲ့အစည်းတွေနဲ့ပေါင်းပြီးကျွန်တော်တို့ဝိုင်းဝန်းထိန်းသိမ်းစောင့်ရှောက်လုပ်ဖို့ဟိုအစီအစဉ်ဟင်းရဆိုတော့ကျွန်တော်တို့ပရိုဂရမ်လိုပါတယ်ဒီကုလေးတို့ဟိုလောင်းနိုင်သမျှအခရင်နေအောက်မှာကျွန်တော်တို့နေပြီးကအကောင်းဆုံးလောက်ဆောင်နေဆိုတော့ကောင်းကိုလေးတို့ကျွန်တော်ထားလောင်းပြီးကဖေးဆွဲပရိုဂရမ်လိုပါကျေးဇူးတင်ပါသူများတိုက်သုံးမိခွင့်မင်းလို့ရပါပဲအာဟုတ်ပါကျေးဇူးတင်ပါတယ်ကျွန်တော်မင်းရှာစွာကားတော့ခါအခုလောလောဆယ်မှာဥပ္ပတောတာဖိုင်နေတယ်အဲခိုင်ပြည်သူပြည်သားကြီးဂရတ်ဖြစ်ပါလေတီရှာနေတယ်
ကင်းစားဖိုက်ပါစာတနာဖိလာပြီးတာဖိုက်ပါယခုနေ့ထဲတော့ရှောင်းအောင်တခေါမင်းကိချမ်းပါဟုတ်ပါဒီမောင်ဦးမှာဒီတယောက်တိဆုံးမှုဖိုက်ရရေစော်မာရေရရှာရေဆရာတို့အေသုံးလုံးအဖွဲဝါဟောင်းတူလေးဖိုက်တယ်လို့သိရပါတယ်ဆိုရင်အရှာရေတနည်းအားဖြင့်ဆိုရင်ဆရာတို့ရေဒီခါစားနေလို့အဂရီလိုက်စားနေရေအဖွဲဝါဒီဟောင်းအဖွဲဝါဒီအဖွဲဟောင်းတီကိုပရန်လေးစီဆိုင်ပြီးကေအပိုက်ပြီးဖို့တော့ကိုစားခံဖိုက်ပါလားရေရှာတစ်ခုမင်းရှာပါတယ်မင်းကစားနေတော့နဲ့သုံးခုဖိုက်နေပါဟုတ်ပါရေကရရှာကတစ်ခုပါရေအရာတစ်ခုကတော့ခါအေရှာမှာဆိုတာကအက်ဆီဒန့်ဖိုက်ပြီးကေဒီလာရေလို့ဆိုပါတယ်ရပိုင်းဆိုပါရေစာအနေနဲ့နေမိကေအေတီဆုံးမှုရေစာရီဒီဆိုင်စင်နေဆိုင်မှာဆိုင်စင်ဖုံးတော့ဆိုင်စင်သူတို့ဤလာရှာကောင်တီရခောင်းမဟုတ်ပဲနဲ့သူဤရောလာနဲ့သူစီဆုံးလာဆိုတာဖိုက်တယ်ဆိုတော့အာစာရီအနေနဲ့ကောင်းရှာချလို့ရပါလားအဲနောက်တစ်ခုကတော့ခါရောရောရှောင်းကိုဟုတ်ပါညချင်းတစ်ခုနဲ့ဒီကနောက်တစ်ခုကဒီပီဆုံးခေါကိစ္စကိုလေဆရာဘော့အတိုင်းစီမဲ့နေနေတဲ့တကွာအထောက်အထားတရှိရဆိုတော့လေဟုတ်ပါလားညချင်းသုံးခုမင်းချင်ပါလေအဟုတ်ပါရဲ့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်အရင်လေးတော့အမ်တန်ဂျီပြေပြေစုံစုံတို့ကဖေခတ်ပါရတော်တော်လေးတော့ထားပြီးကေပေါ်လို့သိချင်တဲ့အတွက်ကြောင့်လည်းကျွန်တော်ပို့ပြီးကစကေလောက်ရှင်းပြပါမယ်။ဆိုကေဥမောင်ဂရီလာသိဆိုးတဲ့ကိစ္စတွေဟိုသူ ਈ ငဘိုဟိနေရောဂါအခံကြောင့်ကျွန်တော်တို့ထိမ့်သိမ်းထားဆိုင်ကာလမှာဟိုသိဆိုးလက္ခဏာဆိုဖိုက်ပါတယ်။ဟိုဥမာကျွန်တော်တို့ကနေယူရင်နှိုက်ဆက်ညှမ်းပါလို့ရက်ပိုင်ဒီလက္ခဏာဆိုလုံးဝမဟုတ်ပါ။ဆိုကေဒီကုန်းနေပြီးကဥမာဒီဆေးရုံတန်ဆိုင်ကာလမှာကျွန်တော်တို့မှာဟိရဲ့စီမတန်ဒီရေကေနောက်ဆရာဝန်ယာပရိုဆိုရှယ်တီကျွန်တော်တို့ကမှနေပြီးကအားလုံးနေပြီးကဟောသိမ့်တတ်တာဟိမဆိုကေဥမာခန္ဓာကိုယ်မှာနေပြီးကဒီပိုင်းတယ်နေပြီးကနေပြီးကရပ်ပတ်ပေါ်လာဆိုသည်ဥမာမြန်ညက်ပွင့်မှာပေါ်လာဆိုသည်အင်ရှာနီကနေပြီးကလူတယောက်ဥမာဆေးရှိုးရောဂါနဲ့တည်ရဆိုလို့ငယ်တည်ပြီးနောက်ပိုင်းမှာအေရရဲဟောလူခန္ဓာကိုယ်မှာဟောရပ်ပိုင်ပိုတတ်ဆိုသည်ဖိုက်ပါဆိုကေနောက်တစ်ခုဆိုတာကဥမာပေါ့စ်မော်ဒန်ဒီကျွန်တော်တို့နေပြီးကဒီတီလခရဲ့လူကိုဥမာဆရာဝါဤနောက်ဆုံးနေပြီးကဟောစိုက်စီရှက်မလောက်လိုက်ရပါမလောက်လိုက်ရဆိုတာကဥမာခွေးစိုက်ပြီးကအီလူရဲဇာကောင်းတီလခရဲ့ဆိုတော့ဆရာဝါကနေပြီးကလောက်ဖို့မရခင်မှာမိသားစုကနေပြီးကအတန်ကြာပရန်ပြီးကယူလခရဲ့ background နဲ့ဟောကျွန်တော်တို့ရေဟောလိုအပ်တဲ့ခွေးစိုက်ပြီးကဟောya sarawai o tija re ni bige ya o phat so yet ko myu pho mra lai ba ha ba to to le ko e ja de u maung ri la de song ra re kaisa re o jano ro de sai se lu de le sha ground de song la kha sa lun wa ma hpa to to jano ro thain thain tha san kala ma ni bige de song la kha ya twan na jano ro ula ga de kaisa ne pat tet bige jano ro o apre wa tawan yu mu tawan kha mu hain ba re ha ba ရန်ကန်ကောင်းလေးတို့နေပြီးကဒီခုကျွန်တော်တို့ရစိတ်စီစမှာပါတယ်လူတိကိုကျွန်တော်တို့နေပြီးကဟိုထိမ့်သိမ်းထားပြီးတော့ဖိုက်ပါတယ်လူတို့ကိုလည်းတော့လိုအပ်တဲ့ပိုင်းနေပြီးကကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်လို့ဥမာဟိုအရေးယူဆောင်ရမုန်တီဆက်ပြီးကလောက်လောက်ဖို့ဟိုစုံစားစိတ်စီမုန်တီလောက်လောက်ဖို့ဟိမ့်ပါဥမာတို့ရဲ့လိုအပ်ချက်တော့ဒီပိုင်းတစ်ခုခု break တယ်ဆိုလို့ရင်ကျွန်တော်တို့ကနေပြီးကအရှမ်းကိုဟိုအရေးယူဖို့အဆင်သင့်ပါရေကဒီခု break တဲ့ကိစ္စကလေးတော့ကျွန်တော်တို့ဤတဲ့အော်ဥမာခါစားလေးလာစားမှုတိုက်ဖြဲရေးနောက်ပြီးလို့ငယ်အာနာအလွေသုံးစားမှုအရာတိုက်ဖြဲရေးဒီကိုလောက်နေကလာပရိုပိုဆိုလို့ငယ်မရာဥမာနေပြီးကေကျွန်တော်တို့ဒီဟိုမရာဥမျိုးထက်ကအောက်ရှိုရင်းမှုတရားအပါဝင်သူနဲ့ဆက်ဆက်တဲ့ဥမာဒီလူမိုက်ကိုင်းဆန်ဆန်အာနာအလွေသုံးစားလောက်နေလူတချို့ကိုကျွန်တော်တို့ဟိုထိမ့်သိမ့်ပြီးကေဒီကုဆုံးရစိုက်စရီဒီလောက်နေဆိုဟိပါဟုတ်ကဲ့ရှာရေးဒီဇိုင်းတွေဒါပရိုက်တွေဥမောင်ကြီးလာကိုလည်းတော့ကျွန်တော်တို့နေပြီးကဟောခိုးယူထိမ့်သိမ့်ခါဆိုတော့ဖိုက်ပါဆိုကြအပိုင်းဒီထိမ့်သိမ့်ထားတဲ့ကာလမှာဟောဘုနာကပိုင်သူကြီးရောဂါအခံနဲ့ဟောတည်ဆုံးလခရတဲ့ background လေးတော့နေပြီးကကျွန်တော်တို့ကမိသားစုနဲ့ထပ်တူကျွန်တော်တို့ဝမ်းနေပါတယ်သူတို့ကိုလည်းတော့ကျွန်တော်တို့လိုအပ်တဲ့ pressure ချက်ဒီမလိုက်ကျွန်တော်တို့အတိအကျနေပြီးကပြီးထားပြီးဖိုက်ပါ
ဆိုပြီးရန်ကောင်နဲ့ဥမောင်ရီလာတည်ဆုံလာခါကြရေဥမာဟိုအရန်သူများဒီစားဆွေးနေပိုင်းအစီရုံကိုနေပြီးတည်ပြီးမှအလောင်းလာပို့ရဆိုတဲ့မျိုးဒီလုံးဝမဟုတ်ပါနောက်ပြီးလို့ငယ်ကျွန်တော်တို့လူဒီလက်ရှက်ကောင်တည်လာခါကြလေလုံးဝမဟုတ်ပါသူမနဂိုရောကဖိရေရောကအခန်းဒီကောင်တည်ဆုံလာ Grand Prix Ground ကိုကျွန်တော်အနေနဲ့ထားဆင်းပြီးရှင်းပြတ်လို့ပါတယ်ဟုတ်ပါရဟုတ်ပါရဆရာရောက်ပိုင်ဆိုပါကေဒီonline မှာဒီ line ထားမှာ brand name တဲ့ပုံကြီးပါသူဤခံထားမှာဥပမာ around brownie ဆိုတဲ့နေရာရှိပါဆိုကြရပိုင် brownie ဆိုတဲ့အစား procrastinator ဆိုကြဒီ post modern brews လို့ခေါ်တဲ့လူတိတီဆုံးပြီးကနာရီအနည်းငယ်ကြာတဲ့အခါပေါ်လာတဲ့ frequency ground run final လို့ရပိုင်ယူဆချက်ပါလားချက်အမှန်ပါလေရဲချန်ကတော့ရပိုင် five ဘက်ကို random brew များပါကြပါ့ဆိုသူ့မှာဆီရှိုရောကအခန်းဟင်းပါတယ်ဆီရှိုရောကဟင်းလူပြီးတယ်တီလခပြီးကနာရီပိုင်းမှာရက်ပိုင်းဟိုဖရိုက်ဆိုတီဟင်းပါတယ်အဲကျဆရာဝန်ဒီကိုမင်းကြီးကလေးရန်နိုင်ပါမေခွန်းမင်းဆိုဒီကိုကျေးဇူးတောင်ပါတယ်မေခွန်းအေစီစီမှာမေခွန်းတခုစီကမင်းခွန်းဖူတာရတော့နဲ့မင်းခွန်းဒီတခုတာပေါ်ရင်မေခွန်းဒီကိုဖေကပြီးဖို့အခါကြီးဟင်းနေပါတယ်အရှင်ကာလာအခါကြီးတခါသရံထောက်ဒီကိုအရှင်ပြရဖို့အခါကြီးဒီကောင်မေခွန်းတခုစီကမင်းပြီးဖို့ပတ်ကားလို့ပါတယ်register number 3933ကိုလေးပြပါရယ် register number 3933ဟုတ်ကဲ့ဟောဘက်ကမေခွန်းမင်္ဂလာပါဗျဟုတ်မြန်မာလူပဲမေခွန်းပြပါလားအခင်ဆိုတာခင်ဗျာခုခန္ဓာကားကိုရှင်းသွားတဲ့အထက်မှာအေကနေပြီးတော့2023 2022မှာအမှုအခြေအတွက်ဘယ်လောက်ထိတိုင်ကြားမှုကိုလက်ခံဖြည့်ရှင်းပေးသွားတယ်လဲဆိုတော့အခုအခြေအတွက်ကိုကျွန်တော်တို့ရှင်းပြပေးပေါ်တော့ကျွန်တော်တို့ကြားပါတယ်အဲ့ဒီထက်မှာဘယ်လောက်ထိလူရေဘယ်လောက်ထိကိုအပြစ်ပေးအရေးယူပြီးသွားပြီလဲပေါ့နော်ဘာကြောင့်လဲဆိုတော့အေးဘာအေးဒီမှာအဂရီလိုင်ဆန်းမှုတွေအကျင့်ပြတ်ချဆမှုတွေရှိတယ်ဆိုပြီးတော့လေဆုံးကလည်းပြောဆိုတော့တာရှိတယ်အဲ့တော့စစ်ဥပဒေနဲ့အရေးယူထားတဲ့သူကဘယ်လောက်ထိရှိပါသလဲပြီးတော့အုပ်ချုပ်ရေးပိုင်းဆိုင်ရာကနေပြီးတော့အရေးယူထားအပြစ်ပေးထားတဲ့သူဘယ်လောက်ရှိပါသလဲဆိုတဲ့စဉ်းစားသိကြပါလေခင်ဗျာဟုတ်ပါရဲ့ရန်ဒေကိုကျွန်တော်တို့အရေးယူထားစတဲ့နဲ့ပတ်သက်ပြီးကစတဲ့စရာအတိအကျကိုတို့ခါကျွန်တော်တို့ဟောနောက်လာဖို့တန်းစားရှင်းလင်းပွဲမှာတော့မှကျွန်တော်တို့ brand ပြီးဖြေပြီးပါမယ်ဒါကတော့ဒါပဲလို့ဆိုကျွန်တော်ကလို့လို့စင်မှာဟော data အချက်လက်ဒီဟောကျွန်တော်နဲ့ရာတိတိကျကျမပါလာရပြန်နဲ့ဒီမျိုးပန်းကိုဟော free လာဖို့အစီရန်ဒေနောက်လာကြမှာပဲကျွန်တော်တို့ဖြေပြီးပါမယ်ကျေးဇူးတင်ပါregister number 3933ကိုစောင်းနောက်ပတ်ကိမေခွန်းမင်းလို့ရပါဗျာဟုတ်ပါရဲ့ဟိုကျေးဇူးတော်ပါဟိုကျွန်တော်မီစီမာကပါ register number ကိုပါဟိုရှိမာစာဥခိုင်တစ်ခါကိုဖေတာဆိုမိန်းနာဆိုဒီဖြစ်မှာတော့တော်တော်များများပြပြဆုံဆုံပါလာပါတယ်ဟိုတခုတိကျုံစွာကပါလေဟိုဒွန်ဒီ ULA ကလုံးနေဒီလုံငန်းစီနဲ့ပတ်သက်မလားလူမျိုးဘာသာခါဒီလူမျိုးစုတိကမှာဒီဘာသာတိမပတ်သက်မလားစိုက်ကောက်စီကဒီဟန်တာနေဆိုဒီကန်ကော့နေဆိုဒီရှိလို့ပြောလာပါလေဟိုရဟောင်းကလည်းနည်းနည်းတော့ဟိုချွန်ပရာလာဆိုသူတို့ပြီးပါလေလေအုံချုံပိုင်းပါညာနဲ့နည်းနည်း raw train လို့ပါလေဒီလူမျိုးစုကမှာဘာသာတာဟို private နဲ့ပတ်သက်မလားစိုက်ကောက်စီကဇာပိုင်ဟိုဟန်တာနေဆိုပါလေရောတိတိတန်တန် focus ပြပါလာပါလေဇာပိုင်ဟန်တာနေဆိုပါလေရဟောင်းကစားတင်ပါမြဲဟိုဒီ long run ကရေဒီ mesla နှောင်းပိုင်းမှာပါလေဟိုဒီ american ကဟိုဒီ zero charge နဲ့ပတ်သက်ပနာဒီလူမျိုးတုံးတက်ဖက်မှုကျူးလွန်ကောင်အမိန်ချဆော်အပေါ်မှာပေါ့ကွာဒီ ula အနေနဲ့ support တပေါ်တာရှိပါလေရဟန်းနှစ်ခုတိချပါစဉ်းတော့ပါဟုတ်ပါရဲ့ဟိုကျေးဇူးတင်ပါတယ်ဆိုကေကုလနာတော့ကမေခွန်းတစ်ခုပဲမင်းခွန်းပြုတ်ထက်ကြပါဆိုပြီးမေခွန်းကနှစ်ခုဖိုက်နေဆိုပြီးဇာချမ်းကိုအဖေပြရပါဘူးလေတစ်ခုပဲမင်းဆိုတော့ကောင်းဖို့တက်ပါဟုတ်ပါကြစားဆက်ပြန်ပိုင်လို့ပါလေဆရာတွန်တွန်ကကြကနေနေရှိလားချွန်ပါဖြစ်တယ်ဆိုတော့ပါဟိုဇာအခန့်ကဏ္ဍပြီးကိုသူကဟိုကဲကောနေဆိုပါလေရောင်းတစားတက်မှာပြောပါလေရောင်းတွန်ဒါပဲသဘောထားရှိပါလေအမေရိကန်ကအမင်းချမဲ့ရဲ့ပုံမှာရောင်းစားဆက်ပြန်မေခွန်းပါဆရာစားဆက်ရဲ့မေခွန်းပိုက်လို့ပါလေอ่าโอเคဟုတ်ပါရဲ့ဆိုကဲကျွန်တော်တို့ဒီအခုဒီရခိုင်ဒေဒီအရကဒေသပြန်မှာကျွန်တော်တို့မတူပြပြရဲဘာသာတိလူမျိုးတိကမှာဘာသာတာဖရဲကိုကျွန်တော်တို့ ULA ဥဆောင်ရဲရခိုင်ပြည်သူအစိုးရကနေပြီးခဲ့ကျွန်တော်တို့ဟိုဒီဇိုင်းမှာမှာကရူဇာပြီးခဲ့လောက်ဆောင်နေပါဆိုကဲရပိုင်လောက်ဆောင်နေတော့ဒီကိုမြန်မာဒီစ
sakaza phaka ni bi ge chano ro ko sare bi ge kan kwe so de hin ba sare bi ge kan kwe so hin le naw pi lo yin ge de athu to brand do um ma thai taung phe ma de bu thi taung phe ma chano ro phaka ni bi ge a muslim radi ma ni bi ge chano ro a singuda pi sa di naw pi lo yin ge muslim radi ma chano ro ramira party na twi sun so di ya bai data khan ni data khan muslim ni ne chano ro twi sun so di ko sakaza phak ka ni bi ge ho tu ro kan kwe so hin ba so ge de cha nga ro propose lo yin ge ho chano a yan le to pro kha ba ya so chano ro e araka data twa ma hin e araka pe tu di a long tha za da phai re ko ဟိုသူတို့ဘက်ကနေပြီးကေမလိုလားဆိုပြီးကေရှင်းရှင်းလင်းလင်းပိုပရန်နေအရှက်ဖိုက်တယ်လို့ကျွန်တော်အရင်လဲထောက်ပြခတ်ပါဆိုကေအေးပိုင်းဟိုသဟာဇာတာဖရိုင်မွန်ကိုဟိုဆန်ကျယ်အပရုမှုမျိုးကတော့ဟိုအရှက်တွေလုံးဝမလောက်တဲ့ကိစ္စဖိုက်ပါတယ်ဆိုကေဒီပိုင်းဒီစကားစားဖက်ကလော်ရက်ဒီဆိုတာတဖက်နဲ့တဖက်ယုံကြည်မှုကိုလေတော့ဟိုပြပရစီရဲ့ background နဲ့ဟိုကျွန်တော်တို့ကတော့ဟိုဒေရှန်ဒီကိုဟိုชองชาสิเช่นบาสุเดชังก็ตะเช็ดบาน้องนี่พี่เกเดอเมริกันสุราเบกาจีโนไซเนี่ยปัดไปพี่เกเดทอปรันเออพอมาจนเราเบกาซาไปเมรันเลสุกฤษากุณาเมษาโหพยาบุสุเกดีกฤษาไพคาสกาโรกาลังคาเน2008ขไนคุณไนกาเปไพคาฤกฤษาบาสุเกเดกู2020ไนสโลยิงเกงาไนခင်လခပါဂရမဆိုကေရဖိုက်ကားရပူပူလောင်လောင်အရှင်ကနေပြီးကေဥမာဟိုဂျီနိုဆိုက်ဖိုက်တယ်လို့အမေရိကန်ဆိုရအနေနဲ့ဇာကောင်းမကြင်ညာခလဲဆိုကေဒီခု9နိုင်ဂရာဖိခါမနေပြီးကေဇာဖိုက်လို့အခုခါမကြင်ညာရလဲဆိုရချန်တိကတော့ကဟိုကောင်းကောင်းဆိုင်ဝင်စားဆိုတာကောင်းရီအကိစ္စဒီဖိုက်ပါဆိုကေကျွန်တော်တို့ဘက်ကပြုံးနိုင်စွာကတော့ခါကျွန်တော်တို့တွေဟိုနိုင်စဉ်ညံပါခံရတွေဟိုဇာတုကိုမစိုးကျွန်တော်တို့ကိုရှင်းစားပါတယ်ဇာပိတ်ဆိုကေကျွန်တော်တို့ရခိုင်တိလေးသောနိုင်ပေါင်းများစွာမတရာနိုင်စဉ်ညံပါတပ်ပရမုန်တိဒုက္ခမျိုးစုံကျွန်တော်တို့ကုံခါရတဲ့လူမျိုးတစ်မျိုးဖိုက်ပါဆိုရန်ဂရောင်းနဲ့ဟိုဇာတုမစိုးဖိနိုင်အော်မတရာအနိုင်ကျန်တပ်ရခံရဆိုဒီကိုကျွန်တော်တို့ကမူဝါဒအပရန်တို့လုံးဝဟိုဆန့်ကျင်ပါတယ်ဆိုကေရပ်ပိုင်ဟိုမတရာနိုင်စက်ညံမတပ်ရခံရရဲ့ကိစ္စဒီအတွက်ရမြတမှုရာဟင်းတွေဟိုကရိုပန်ဆိုဒီကိုနေတော့ဟိုကျွန်တော်တို့အနေနဲ့ကတော့ခါဟိုထောက်ခံပါတယ်ဆိုကေရမြတမှုလေးတို့ရတဲ့ပါဆိုကေလုံးလုံးစီကတော့ခါကျွန်တော်တို့ဘက်ကဟိုရလောက်ပဲပြောလို့ရပါregister number သူများတိုင်းကမိခွန်းအဆောင်မှာဖတ်ကြည့်မိခွန်းမိကိုမိခွန်းမိလို့ရပါပဲဟုတ်ပါရဲ့ဆရာဒါရီကျော်ဆရာအဲရခိုင်ဒီကူကရခိုင်ပြည်သူတိကအေကိုအောက်ကိုခဲ့တယ်တို့ဒီအေအေအောက်ခဲအောက်ခဲတဲ့ဖွင့်ဝင်ကြီးစွာငွေနှိမ့်စက်ဒီအကြောင်းအနိုင်ကျောင်းစက်ဒီနှိမ့်စက်စက်ဒီကိုလုံးရယ်ဆိုကဒီရခိုင်ပြည်သူတိကအေကိုဂျုံကေမုံပရပစီပါပဲရတော့နေဒီတက်တူဘက်ကရှင်းဆက်ပြီးသားမျိုးဆောင်ရဲ့လာပါကိုလေဆရာအော်ကျွန်တော်ဒီကိစ္စကိုတော့အရင်လေးဆုံးကြည်ကြည်ပရမရန်ချမ်ဘာခပ်ပါရဆိုကေဂုဏပရိုပိုင်အရာဟိုဘေဒီပိုင်အကျံပြခန်းစားနေဘေဒီစားဖိုင်နေလို့ပရိုနေုံလောင်းတဲ့တော့ကဒီကိစ္စမကြည့်ပါအမှားကံရနေပြီးကဟင်းနေဆိုလို့ငယ်ကျွန်တော်တို့ဘောသောအထောက်အထားအချက်လက်ဒီနဲ့တိတိကျကျတိုင်တန်းဖို့အတွက်နေပြီးကကျွန်တော်အရင်လေးပရိုခပ်ပါရဆိုရပိုင်နေပြီကဟိုအထောက်အထားအရှက်လက်အခိုင်အမာနဲ့ program ဒီတိုင်တန်းခန့်ဒီပဲလည်းကျွန်တော်တို့ဒီရခိုင်ပြည်သူအစိုးရဤအောက်ရှိုးရေးလုံငန်းဆောင်တာဒီပို့ပြီးကအရေအသွေးမဲလာဖို့အတွက်ကူညီတာရောက်တယ်ဆိုတော့ကိုလေးတို့ဟိုကျွန်တော်အနေနဲ့ဟိုပြုတ်လို့ပါတယ်ဆိုရန်ကောင်းနဲ့ဟိုဒီပိုင်နေပြီကဥမာဟိုရအာနာလွေသုံးသမုန်ဒီလောင်းနေရလာဇာမုန်ဒီဖိုင်နေလို့ကျွန်တော်တို့ကရပိုင် general ဆန်ရဟို approach ဆိုမျိုးထက်ဟိုဥမာသက်ဆိုင်ရေတန်းထောင်းအနေနဲ့ဟိုတိတိကျကျစုံစမ်းပြီးကဇာနိကဇာနာမှာဟိုဇာသူကနေပြီးကဟိုဇာပိုင်လောက်တယ်ဇာပိုင်ဖက်ပြက်လောက်ရတယ်ဟိုစူဇာတိကိုတိတိကျကျနဲ့နေပြီးကကျွန်တော်တို့ကိုဟိုထောက်ပြပြီးကမင်းမရနိုင်ဆိုကတော့ကပို့ပြီးကအဆန်ပြေဖို့လို့က
ကျွန်တော်အနေနဲ့ဖိတ်ကားလို့ပါကျေးဇူးတင်ပါ register number 3တိုက်ခေါက်အဆောင်သားခင်မိတ်ဖက်မင်္ဂလာပါပဲ register number 3တိုက်ခေါက်ပါဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟိုကဟိုဒီငင်းငယ်လုပ်ငန်းစဉ်ရှေ့ဆောင်ဖွဲ့ရပါမနေ့ကလည်းတို့သတင်းစာရှင်းလင်းပွဲလုပ်တယ်ပေါ့နော်ဆိုတော့တို့ကတော့ဒီမြန်မာနိုင်ငံရဲ့အခက်အခဲအခြေအနေတွေကိုနိုင်ငံရေးနည်းလမ်းနဲ့တွားကြမယ်ဆိုတော့အဲ့ဒီအခါမှာဒီမြန်မာနိုင်ငံအခက်အခဲအကျက်တွေအဖြေရှာဆောင်ရွက်တဲ့အခါမှာတို့က NCA လက်မှတ်ရေးထိုးထားခြင်းရေးမထိုးထားခြင်းပေါ်မှာအခြေမခံပဲနဲ့ဒီ EAO တွေအချင်းချင်းပူးပေါင်းဆောင်ရွက်နိုင်မယ်နည်းလမ်းအစ်တွေနဲ့တို့ဖြေရှာမယ်လို့ဆိုထားတယ်ရှိတယ်ပေါ့အဲ့တော့အခါကျတော့တကယ်လို့အဲ့ဒီကနေပြီးတော့ဆရာတို့ဟိုဆွေးနွေးတာတွေကန့်သန့်တာတွေရှိပြီလားဆွေးနွေးတာတွေကန့်သန့်တာရင်ဘယ်လိုရင်းဖြစ်မလဲနောက်တစ်ခုကတော့ဒီလက်ရှိနိုင်ငံရဲ့အကျက်တဲကဘယ်လိုမျိုးဖြေရှင်းဖြေရှာရင်ကောင်းမလဲဆိုတော့ AA ရဲ့သဘောထားမှတ်ချက်လေးပေါ့အဲ့ဒါလေးကိုဆက်ဆက်ပြီးတော့ပြည့်ပြည့်စုံစုံလေးဖြေပေးစီခြင်းပါတယ်ဆရာကျေးဇူးတင်ပါတယ်ခင်ဗျဟောဟုတ်ကဲ့ပါခင်ဗျအခုနောက်ကဒီတည်တောင်းကြီးဒီတည်တောင်းဂရီမင်းရင်းမင်းခွန်နဲ့ပတ်သက်လို့ဟိုကျွန်တော်တို့ဘာသူတို့ကတခုရှိလေတော့ဟိုကန်လာလာဆိုဒီတို့ကမဟိပါတိဆိုကရက်ကစားနဲ့ပတ်သက်ပြီးကတုံကရာဟိုစာရီပြီးကပိုးလာဆိုလေတော့ဟိုမဟိပါတိရန်ရှမ်းကောင်းတဲ့လို့လို့စင်မာတို့ကကျွန်တော်တို့အနေနဲ့ဟိုဒီကိစ္စနဲ့ပတ်သက်ပြီးကမှတ်ချက်ပြီးစရာမင်းပါတို့တို့လေတော့ကျွန်တော်တို့ဤမူဝါဒကတို့ကဟိုပြည်စုံဆွေးနွေးရေးလမ်းကြောင်းအထူးသဖြင့်နေပြီးကနိုင်ငံရေးပြဿနာတိကိုနိုင်ငံရေးရာပြည်စုံဆွေးနွေးအဖေထားရေးဆိုစကားတို့ခါကျွန်တော်တို့ဟိုတောက်ချောက်ဟိုပရိုလာတွေကိစ္စဖိတ်ပါတယ် register နဲ့ဟုတ်ကဲ့ဆရာဝါလီကျွန်တော်မေးခွန်းမှာတော့တော်တော်များများရလဲဆရာမဖြေသွားဘူးဆိုတော့ဒီလိုပါဆရာဒီခက်ခဲအကျက်တဲနေတဲ့အကျက်တဲကိုဘယ်လိုဖြေရှာရင်ကောင်းမလဲအေးရဲ့သဘောထားမှတ်ချက်လေးရောဖြေလို့ရမှာခင်ဗျာအော်ဟုတ်ကဲ့ပါခုနကကျွန်တော်ဖြေတာမှာပါသွားပြီလို့ထင်ပါတယ်ဟိုနိုင်ငံရေးပြဿနာကိုနိုင်ငံရေးအရာတွဲဆောင်ဆွေးနွေးအဖြေရှာရှင်းကပဲဒါဟိုတင့်တော်တဲ့နီလန်လို့ကျွန်တော်ကတော့အဲ့လိုယူဆတာပေါ့အော်sorry ပါကျွန်တော်ကခုနကဒီမှာလူချမ်းပြိုင်လခလို့ဘုရားဟိုစကားစံပြီးခဲ့ထားလခပါတယ်ဆိုကြကျွန်တော်တို့ဒီ ULAA ရဲ့မူဝါဒကတော့ခါဒီနိုင်ငံရေးပြဿနာတိကိုနိုင်ငံရေးရဟိုတွေးဆုံဆွေးနွေးအဖေရာရဖို့ဆိုတော့ဘို့ကျွန်တော်တို့အမေရာလက်ခံထားတဲ့အဖွဲ့အစည်းဖိတ်ပါတယ်ဆိုကြရန်ကောင်နဲ့ဟိုနိုင်ငံရေးပြဿနာကိုနိုင်ငံရေးရတွေးဆုံဆွေးနွေးအဖေရာနိုင်လို့ငယ်တို့ဟိုပို့ပြီးခဲ့တန်တိုတွေတို့မှတ်ချက်ပြုလို့ရခိုင်မင်းမလာရဂျစ်စတာနံပါတ်3များတိုက်ခေါက်သတန်းထောက်ကလေးကျေးဇူးတောင်းရင်းပါတယ်ဂျစ်စတာနံပါတ်3များနိုင်နိုင်မြေခန့်ဆောင်တော်ဖက်ကမြေခန့်မင်းလိုရပါပဲဟုတ်ပါရောအဲဒီမြေခန့်ကြပြီဒီ ULA ကနေပြီးကဒီရခိုင်ပြည်တော်မှာရေလုံငန်းတီးကိုလုံးနေတဲ့အခါမှာဇာဥပဒေဒီနဲ့လုံးနေလဲဆိုတီးချောင်းပါလို့ဟုတ်ကျေးဇူးပါฮัลโหลเอลโลกราฟอะไรเนี่ยอ๋อต้องไปซะฮะอ๋อဟုတ်ပါတယ်อ๋อကျွန်တော်တို့ကတော့ဒီကူရေလုံငန်းဒီကတော့ခိုင်းဒီအရကဒေသမှာတော့ဆပ်ပြီးတော့လုံးနေပါတော်တော်ဒီကူကျွန်တော်တို့တရာရေဌာနမှာသုံးနေဥပဒေဒီနောက်ပြီးလို့ရင်းကဒီရေလုံငန်းနဲ့ပတ်သက်ပြီးကသုံးနေဥပဒေဒီကတော့ကျွန်တော်တို့အရန်ဒီbritish letter ကသုံးခါရဲ့ဥပဒေဒီရာချန်တိကိုကျွန်တော်တို့ကဟိုရာချန်တိထေကကျွန်တော်တို့သုံးသက်သုံးထိုက်တဲ့ဥပဒေဒီကိုပြန်ယူပြီးခဲ့သုံးနေငါဆိုဖိတ်ပါတယ်ဆိုကြနောက်ပြီးလို့ရင်းကကျွန်တော်တို့မှာရှားထားတဲ့အခုလဲဟင်း rules and regulation ပါရာချန်တိအပေါ်မှာအခေခံပြီးခဲ့လေတော့ကျွန်တော်တို့ဆိုဟိုကျက်သုံးနေဆိုဖိတ်ပါတယ်register number 3ညတိုက်တိုက်မေးခွန်းမေးဖို့ရှိပါလားဟာ3ညနှစ်တက်မေးခွန်းမေးလို့ရပြီလားရှင် Hello register number 3ညတိုက်တိုက်မေးခွန်းရှိခဲ့မင်းလို့ရပါပဲဟုတ်ပါကားပါလားကားပါလားပေါ့ပါလားကားပါတယ်ကားပါတယ်ဟာဟုတ်ကဲ့
ကျွန်တော်မင်းချန်စားတော့ဗနာအခုနတတောင်းထားမင်းလာဇနလေးနည်းဆက်ဆက်ပါတယ်ဒီအတိကရခိုင်ပင်မှာဒရော့စီရင်နဲ့အောက်ချော်ရီတိကိုဒီလောက်လာကြတယ်အတိုက်ပွဲရိကပွဲမတိုက်ခံတိုက်ပွဲရာစီကလေးကစားပြီးလောက်လာလို့ကျွန်တော်သိရပါနဲ့ရပ်ပယ်ရှင်ကဒီလက်ရှိ၃နယ်ရဲ့ ULA က၃နယ်ရဲ့ဥပဒေတိကိုပေဒူလူထုတိကိုဇာတွဲနဲ့မရှာပရဟဇာလေးပါနာအခုလောလောဆယ်ပေဒူလူထုကဇာဥပဒေနဲ့ဇာပေအရေးယူနေမှလည်းမသိဘူးမှာမုန်ကင်တစ်ခု price ဆိုလို့ရှိတယ်ULA ကအရေးယူမယ်ဆိုရင်ဇာဇာနဲ့ဇာပိုင်ပုံစံမျိုးအရေးယူလို့လည်းမသိဘူးတရားသားပတ်ရဲ့ထောက်ခါလာကြရင်ဖိုက်စင်မျိုးလေးရှိရဆိုတာအရာအရာပေဒူလူထုတိကိုဇာကြောင့်ရဥပဒေတိကိုရှာပရဖို့မရှာပရဟဇာလေးနောက်တစ်ခုရနဲ့တစ်ဆက်တည်းမှာပဲလက်ရှိကြီးရော်တိမြို့နေတိမှာခံထားရင် ULA ကတာဝန်ခံလို့ probable ULA အဖွဲ့ဝင်တိအောက်ရှော့ဘက်ကိုလောက်နေလူတိကိုပေဒူတိကဒေလူစီသာ ULA မှာလောက်နေရဲ့ULA ရဲ့ဒီတရစီရင်လောင်းဒီမှာဝန်လောက်နေဆိုဇာပိပုံစံမျိုးပြိနေပါမလဲဒါမှမဟုတ်သူကဒီအသိမှတ်ဖို့ကားတစ်ခုခုပြီးချက်တော့သူရှိပါလားရရှာမသိချင်ပါဟုတ်ပါဟုတ်ပါရဲ့မေခွန်ကတော့ကအမ်တန်ရှီရှောက်လခပါဆိုကေမေခွန်ကနှစ်ခုသုံးခုတော့မဖိုက်လခပါရင်ကျွန်တော်တွေ့လိုက်ပါတယ်ဒီကလေးတော့ยาเดกูนาการอกจนเฟลคาพี่เพิ่บบาเรยาจนเราเดกูอุมามรมานังกามาแจ้ง3เนี่ยอุปเดติติละกองตะคราเดเอกูเบกานังกาติมาแจ้ง3เนี่ยอุปเดติติละกองอารมณ์ส่วนนี้เกจนเราเดบริติชเลเทอร์กานี่พี่เกแจ้ง3คาเรอุปเดติโกจนเราโหเดโลโตโกชูลบพี่เกจนเราแจ้ง3นี่งั้นสอเพิ่บบาเดกูจนเราเลดอนี่พี่เกอุมาเดรมานังกาติมาแจ้ง3เนี่ยยาเดရာဇဝကျန်ုံဥပဒေအဲနောက်ပြီးလို့ဟင်းကေကျွန်တော်တို့တခါတေစင်းဥပဒေဒီကိုကျွန်တော်တို့ကနေပြီးအားလုံးကိုကက်ပလိုက်ဆိုတော့မဟုတ်ပါလုံးလုံးစင်နေပြီးကျွန်တော်တို့ဆိုရဥပဒေဒီကိုဂိုင်ပြီးကဆဲလက်ပြီးကဒီဟိုတန်တိုဆိုဒီကိုယူပြီးကျွန်တော်တို့ကျန်းသုံးနေဆိုဖိုက်ပါhello အဘကားပါလား hello ကားပါလားကောဟုတ်ပါကားပါတယ်ဆရာဟိုဝန်ချမ်းတစ်ခုပေးပြီးစီချင်ပါတယ်နောက်ဆုံးအဲရပစက်တင်မျိုးခွင့်ပါလေအဓိကဒီ0တိမှာခန်းထားရဲ့ ULA တာဝန်ရှိသူတွေကိုမနာတဲ့ပေသူတိတ်နေတဲ့ဆာပဲတိတ်နိုင်ပါဘူးလေဆိုတော့ပါဥပမာ race ဆိုကေ race တစ်ခုခုပဲပြီးချက်တဲ့မျိုးရှိပါလားဒါမှမဟုတ်လေအဲဥပမာသူတို့တိမှာဆိုတရားရလူစင်းဝင်လာပြီးတော့ ULA ကလည်းမသိဆိုပြီးကေထောင်ရရတော့တိရှိဆိုပါလေဒါသူကဒါပဲတိမှပုတ်ထွက် ULA မှမသိဆိုတာရပ်ပဲတိနေရဲ့အရှက်လက်တစ်ခုခုတော့ရှိနေပါလားပေသူတိကိုတက်တယ် bravo နေတာပါဟုတ်ပါရကျေးဇူးတင်ပါတယ်ဆရာဒါတော့ register number သူများတိုက်ကျေးဇူးတင်ပါတယ်ကျွန်တော်တို့အဲ့တော့ရှောင်းလောင်းပွဲအာဂျင်တာကဒီအစီအစဉ်မှာမိခွန်းတခုတွေ့ရမင်းမင်းလာဖို့ဖိုက်တဲ့တော့ ਨੇ အရှင်အကန်သက်တခါသတန်းသမားတိကိုအရှင်ပြရဖို့လေဖိုက်တဲ့အလေးပြရဖို့ဖိုက်တဲ့တော့ကောင်တခါစီခါစားတဲ့ပြီးကဖိုက်ပြိုင်နောက်အစီအစဉ်မှာဖိုက်နောက်မီတင်ပြီးမှဖိုက်ပြိုင်အဲဒီတော့ရှောင်းလောင်းပွဲမှာထဲလို့မင်းပေါ်တော့တောင်းဆိုပါတယ်ကျွန်တော်တို့နောက်ရေဂျစ်စတာနံပါတ်နဲ့သတန်းသမားတိအကိုအလေးပြရဖို့ဖိုက်ပါတယ်ဟုတ်ပါကျေးဇူးတင်ပါ register number သူများတိုက်လဲမိခွန်းဆောင်လောင်းဖိုက်ကမင်းတို့ရပါပဲဟုတ်ပါရောင်းဆရာဒီကျွန်တော်မင်းညော်ဆိုတာဒီရာခိဒတ်အင်မနန်နေပြီရဲ့ ULA ကနေပြီဒီရှီတာလာဇုံနေပြီအခုဆိုပြီးဒီကိုပန်ဒရက်ဇုံနဲ့ဒီကိုပန်အိုချိုကိုပန်ဒရက်ဇုံနဲ့နေပြီတုံးပြီးရဲ့အခုဆိုပြီးဒီခိုင်ပရီနေတော်တော်များများမှနေပြီရဲ့ဩဇာလွှဲမှုပြီးကနေပြီလောကဆောင်ဆိုရှိပါတယ်ဆိုတော့ဒီ ULA အေးအခုဒီဖြစ်တော်ထားရင်နေပြီရဲ့ဒီ rapidita imazo နေပြီအခု last အခေတ္တမှာနေပြီမိုင်ဘယ်အမှန်နေပြီဘာလို့တော့ပါလဲဆရာတဲဝင်ဖို့နင့်ကြရလို့ပြောရပါလားဆရာအရန်ချန်ကတော့ဟိုလက်ဟင်းရောင်းနေတဲ့အနေထောက်ကိုပဒန်းထောက်ကြီးနေတဲ့ကိုယ်စော်ကိုဟိုသုံးသပ်ခဲ့ကြလေသောမန်နိုင်ဖို့လို့တော့ကကျွန်တော်နေနဲ့ရပ်ပိုင်လို့ယူဆပါတယ်ဒါပဲဆိုလို့ငယ်ကျွန်တော်တို့ဆိုလွန်ခဲ့တဲ့2016 2019 ကာလတည်းမှာဇာပိုင်ဖရတန်ခလည်းဟိုဒေဂူအနေထားမှာနေပြီးကေဟိုဇာပိုင်နေပြီးကေအာဖရဂျိုနေငတ်တယ်လေဆိုလိုစကားတော့ကကျွန်တော်တို့ဆိုနေပြီးကေအရန်ခါစလုံးငယ်လုံးဝဟိုအသိမပြမှုတော့မခံခါရဆိုကေ
along bagan in big oh Janorogo thing here or Yapa in big Nemus on that one big Lokagade, Denish in Karoga, Janoro, the ULA is a kind of dama, a kind of duty, ma, Janoro, Mama Mama, or Radi big, Janoro, Lonely. A poesy to Rapani by a proposal loaning a general Rakhain, the Araka de Dama, General de Rakhain Pedu Sura, a Puigan in Big General Longa Sound Adigo, or Niza in Nam General, Long Sound in a Sango, or Rounding by a young rounder, General or Mind Dine up, Mapronang a little, General Kari. The way you don't want to go now around here, little or Brother Rabbi, a grand family. Register never to me, and I die a song on Peggy, becoming a rabbi. Register never to me, okay, Minglawa. In the net, the kind so young, so be crazy, come here for double she rather not. She is so in Brawler, no pin time in it. เอ้ยก็ปัญญาเรื่องนึงเลยก็โอ้ช่วยกันอะไรมาบางวันสองวันไม่ค่อยก่อนหาตุยาวาเลยเปล่าตายหน้าที่บางวันนี้ไปเลยทุกคนเอาเสียงให้แต่มุกเล่าชีวิตเลยที่เบียร์สิอ๋อโอเคว่ะกูนั่งก็ไม่ฟังอะไรก็จะโน้ตเด็กถ้าเขาเพลย์บิดาไปละครับไปอ่ะเด็กอุ้มลุงเฮดีบางวันมั้งโอ้ยังไงซะตอนนี้ก็จะโน้ตเด็กเพลย์กล้าละครับไปก็จะเพลย์ป่ะ ดิสนาก็เลยสมมุติว่าผิดอะไรสมมุติจะไล่บาร์เรนโอ้สมมุติเนเน่เล่ทับเบียร์ดิสนาปาบาร์เรนลุงเอรีเปล่าตายด่าที่ปาวเวนลาบีเล่บ่เนาะตัวเองเสียงก็ทำหัวเปล่าชีวิตเลยล่ะเสียที่จะหัวมันเนเน่รู้ตัวไม่ใช่อะไรจะมาทำไม่ใช่หรอ ลุงเอรีปาวเวมุงอะไรก็จันโอ้ยังเพลงละก็จะมาโอ้จันโอโรเดออาราลาวเดอตั้งด่าที่จันโอโรปาวเวมุงเฮียสุดจันโอกาจันโอเบก้าโอ้เพลงละทับบีเพลงไปเลยโอเคอุ้มมาปัญญาได้ดีปาวเวมุงอ่ะปัญญาปัจเจกิโอกาจันโอโรโอ้ตัวเรียตั้งด่าอาราลาวเดอตั้งด่าที่โอ้มาลาวินโรจันโอโรโปรโรรับโตโตเลโตเดลุงเอปัญญาได้ดีเดลุงลาปัญญีน้าที่ปัญญาเชนด้าปัญญาเชนดีปาวเวลาพูดไปโอกาจันโอโรยูเอลีกันนิบิเกอ้ดาวชอบจันโอโร ไปคนนี้จะหิบอะไรยังไงลุงเอริจันโอโรเดยูเอลเอเนี่ยผู้บังบิเกอ่าเราสั่งอะไรลุงเอริก็เลยโดจันโอโรกันนี่บิเกอ่อหนุนชุดดีกรุสุบิเกจันโอโรเอาช่วยตราสียังไงไปมาโลอะเดเดอ่าไปดูเรื่องสิมังคังคุยเรื่องนั้นดีน้าพี่ลุงเองจันโอโรเดอ่าอุปเดรียแต่นั้นดีแต่ครั้งนี้บิเกเดเอาช่วยในสายเนี่ย แต่นั่นดีกว่าจันโอโรอ่าเรื่องเพื่อนพี่เก๋ต้องแต่ก็ยังนี่พี่เก๋จันโอโรอ่าเลี้ยงเพื่อนท้องโลกให้นี่สุดจะวุ่นวายจันโอโรเพื่อก้าเพื่อสบิเก๋อ่าเพื่อกระลุบายเจ้าสุดเดียวมาสมมติมีคนจะไปในเจนี่เสียอ่าอีนี่เนี่ยคือใครซึ่งว่าสบิเพื่อที่กางเทปตั้งบุษย์เฉยๆส่วนเปล่าลูกพี่นั่นเลยสวาลีว่าเสียอะไรต่อไปจะเจนี่ลูกว่า เด็กูน่าก็จันโอโรอ่าโปรเนี่ยสกัดดีมาเดี๋ยวฉันน่าท้องมีติ่งไหนมาเลยจันโอโรยูเอลเอผู้สั่งเรียนขายไปดูสุราก็จันโอโรเด็กูเดี๋ยวอะไรก็เดี๋ยวได้ลงมาส่งตาดีกูโอจันโอโรอ่าโกซานยานซ่าฮินเดียกรูซาลูกส่งเนี่ยไปเดี๋ยวสุดจะกูจันโอเนี่ยโอท่าเซมบิเกฟิกกะลูกไป เดี๋ยวก็แค่นั้นสิ่งต้องมาไม่คันไม่พอแต่ตอนท้าที่ชีวิตดีละไม่คันมาไม่เลยอะไรแต่ตอนท้าก็สุดจะไปบ้านเขาไปชีวิตชีวิตชีวิตเขาไม่ยอมเลยผมว่าวันนั้นตัวอ่ะสิ่งที่จะเปล่าแต่เขาล้อล้าท้องปีกับบ้านจะนอนเด็กกันหนึ่งนะไม่สิ่งพอบีบ้านไหมไม่คันไม่พิดาปกติก็เทลุไม่คันผู้มาบ้าน แต่เจ้าเนี่ยมึงก็รู้สึกว่าเจ้าเนี่ยอะไรออกมาวันแรกหรือเปล่าเนี่ยตายไหนปะมิจิสตานเนี่ยแม่ตุ้มยาตายไหนนี่คือมึงกี่วะสองน้องพักเองอ๋อเขาบอกเจ้าเนี่ยก็อะไรดี
အဲဘေကွေငါလေးဒီနေ့မှုထမမှာပူလိုက်ရတယ်ဒီကမ္ဘာဖတ်ပါတယ်လာပါလားမသိချောင်းပါလေအဲဒီကိုစီနေတာတော့ကျွန်တော်တို့မိခွန်းတစ်ခုစီမိခွန်းမိကြဘောအစီအစဉ်ဖတ်ပါတယ်ဇာမိခွန်းကိုမဆိုကျွန်တော်တို့မိခွန်းတစ်ခုစီရမိခွန်းတစ်ခုဖတ်ပါတယ်မိခွန်းတစ်ခုကမိပြီးပါဟုတ်ကွာ ဒီအေအေအနေနဲ့ပါလေဟိုဒီပြမအပါဝန်နိုင်ငံရေးနိုင်ငံအနှံအပမှာရှိတဲ့ပြဿနာဒီစိုက်တဲ့အနာသိင်းပြီးနောက်ပိုင်းဖိုက်ပေါ်လာတဲ့ပြဿနာဒီကိုနိုင်ငံရေးအသိဆုံးဆင်းနေပြီးခဲ့အဖေတိုင်းရောလင်းစားပြင်းတွေးလင်းမလို့လေဟိုယူဆပါမနေအဲသို့တော်ဒီအေအေအနေနဲ့လက်ရှိနိုင်ငံရေးအခြေအနေမှာဒီကိုပါတာကိုရက်တီဒီနေ ဆာလုံးလာပြီးကေပြမနိုင်ငံတွေကိုဝန်ရောက်စောဖာဝန်ရောက်မစောဖာလို့ဆုံးဖေးထားတဲ့ပုံစံမျိုးဟိုသုံးဟုတ်ဒီဇာပိုင်ဇာပိုင်လုပ်ကေပြမအပါဝန်နိုင်ငံတစ်ခွင့်ကနိုင်ငံတိုင်းသာတိုင်းသာရင်းနှီးချင်တဲ့ဒီမိုကရေစီတွေနဲ့ဒီဖက်ဒရယ်တွေမှာအဆုံးပြေနိုင်နိုင်မယ်လို့ဟိုလက်ပြီးကြကြပရိုနိုင်ဆိုဒီစဉ်းစားထားတဲ့ဒီရှိပါလား ဟုတ်ပါရဲ့ဆိုပြီးဒီကြံကတော့ကအော်ကျွန်တော်တို့ယူအယ်အနေနဲ့ဒီအာနာသိမ့်ပြီးနောက်ပိုင်းမှာကျွန်တော်တို့တွေဟိုတချို့တလီကပရိုဆာကအေဇာနေပြီးကတိခရရတဲ့နေတခါလူတိနေပူအောင်ဆောင်ရဲမှုမလို့ရပိုင်ပုံစံမျိုးအမရန်တိနေပြီးကကျွန်တော်တို့ဘက်ကိုပရိုလာကဆိုဒီဟင်းပါတယ်မင်းလာကဆိုဒီလည်းဟင်းပါတယ်ဆိုကေ ပရိုလိုဇာကတော့ခါကျွန်တော်တို့ဆိုနေပြီးကေဒီမြန်မာနိုင်ငံကြီးနိုင်ငံရေးဖိုက်ပို့တိုးတက်မှုဟိုအခေအနေအရရကိုကျွန်တော်တို့ဆိုဟိုအမေရိကန်ဟိုစောင့်ကြည့်နေပါတယ်ဆိုကေကျွန်တော်တို့ကတိခါဟိုဒီကုတ်ဒီအခုပရိုပိုဆိုလိုင်းကိုတော့ຫນွေဥဒေါ်လာရင်းမှာကျွန်တော်တို့မပါဝင်ကိစ္စနဲ့ပတ်သက်ပြီးကေလူတိကအများကြီးမေးခွန်းထုတ်ခဲ့ပါဆိုကေ ຫນွေဥဒေါ်လာရင်းမှာမပါဝင်ကိစ္စနဲ့ပတ်သက်ပြီးကေကျွန်တော်တို့ဘက်ကအရန်လေးတော့ကျွန်တော်တို့ပြုတ်ခုပါတယ်ကျွန်တော်တို့မှာရက်ခိတာလမ်းစဉ်ဟိန်းနေပြီးဖိုက်တဲ့ဘက်ကောင်းတယ်ကျွန်တော်တို့ဒေလီဂရမ်မှာနေပြီးကေပြေမနိုင်ငံရေးရစီကောင်းထိမှာကျွန်တော်တို့ဟိုမပါဝင်ခန့်ဖိုက်ပါတယ်တော်တော်လေးတော့ရန်ရှမ်းကိုလုံးဝနေပြီးကေကျွန်တော်တို့ကအဆက်ဖတ်တတ်စွာမျိုးမဟုတ်ပါမြန်မာပြ
ို쌍그리비게아아လောက်လောက်နေရအဖွေစီဖိတ်ပါယခုနကလေးတော့တန်းထောက်တရားမင်းလခပါတယ်ဆိုကေအာအေးအနေနဲ့မျိုးဒေါ်လာတွေမှာပူပေါင်းပါဝင်ဖို့ဟိမ့်လားဆိုပြီးကေတန်းထောက်တရားမင်းလခဆိုဟိမ့်ပါဆိုကေမျိုးဒေါ်လာတွေမှာကျွန်တော်တို့ ULA အေးအနေနဲ့ဟိုတရားဝင်ပါဝင်ခန်းမပါဝင်ခန်းဆိုတော့တဲ့ဥမာဇာသူကဇာအလုတ်ကိုလောက်ခလေးဆိုတော့ဟိုမကရာရီရှင်ကလာမှာကျွန်တော်တို့သမိုင်းကအဆုံးဖရပီဘုကိစ္စဖိတ်ပါတယ်ဟိုတချို့ကိစ္စတိကကျွန်တော်တို့ဒီပဇန်နဲ့ပရာဖို့ကိစ္စဟိရပိုင်းတချို့ကလေးဟိုပရိုဇရာမလိုပင်းနဲ့ဥမာကျွန်တော်တို့လောက်တဲ့လောက်ထိုက်တဲ့ကိစ္စတိကိုရောက်ရှာပြီးကလောက်ပိုင်နေဖို့လိုပါတယ်သူကကျွန်တော်တို့ကဒီလူထုအတွက်ရက်တည်ပြီးကလောက်လောက်တဲ့အဖစ်စီဖိတ်ပါတယ်ဆိုကေလူထုကိုဦးစားပေးပြီးကေဟိုလောက်ရေအဖွေစီးရေလူထုရေးစံတန်းနဲ့ဒီကျွန်တော်တို့တထိုက်တိကြအောင်ပြီးကေကျွန်တော်တို့ရက်တီဆိုဖိတ်ပါဆိုကေကျွန်တော်တို့ဒီဖန်သမှုတမိုင်းနဲ့ဒီရက်တီရှက်လောက်ဆောင်ရှက်တီကိုဟိုကေလိုဟင်းကေကျွန်တော်တို့ရေဟိုလူထုဘက်ကဇာလောက်ရက်တီလဲဟိုမတရာမှုတွေကိုနေပြီးကေကျွန်တော်တို့ဇာပိုင်နေပြီးကေဆန်းကျယ်လဲโซซอดิโกมรังการาโพไพรบาร์ซอยังกราวน์เนี่ยเจนรุเรดีกูนิบิเกดีอานาเต็มมูนอกป้ายมา ULAA เนเนี่ยนวยอูโดลาร์เรมามาปาวงเงินเลซอดาคร้านิบิเกอภัยไนขันราเรเจนรุเดญีนองมหาไมตรีเนี่ยดาคร้าเดญีนองไตรนาตรีเนี่ยดูดูเจนรุอเมริกันรัดเตโลဟဲ့ဆိုတော့ကျွန်တော်အနေနဲ့ဟို Facebook ရေးကဖေကလို့ပါကျေးဇူးတင်ပါကျေးဇူးတင်ပါတယ်နောက်ထပ်အမေခွန်းမင်းမင်းကိုသတောင်းထောက်ပြီးဟင်းပါသီးလားဟယ်လို
ใช่ครับจริงๆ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 จ
ဟုတ်ပါရဲ့ကျွန်တော်တို့ကဟိုကျွန်တော်တို့နဲ့အဲဆက်ဆံနေတဲ့ဒေသတွေအားလုံးမှာတော့ကကျွန်တော်တို့ဟိုနိုင်ငံရေးအသေးစိတ်တွေတည်နေကျွန်တော်တို့ရေအမေရိကန်ဟိုစောင့်ကြည့်နေအခုစီဖိတ်ပါဆိုကြဒီခုနေပြီးကအဲဒီဘူဒီတော်မောင်တို့ဘက်ကဟိုဖိတ်ဖို့တိုးတက်မှုတွေနဲ့ပတ်သက်ပြီးကြလေတော့ ဟိုမှာနေစားနာမှာတော့၎င်းအထင်းမှာတော့၎င်းဟိုကျွန်တော်တို့အမေရိကန်ဟိုမြက်ခရီမပြကျွန်တော်တို့ဟိုစောင့်ကြည့်နေပါတယ်ဆိုကြခုနကတန်းထောက်ပြီးမေးရရဟိုအဖွဲ့အစည်းလှုံ့ဆော်မှုနဲ့ပတ်သက်ပြီးကြလေတော့ဟိုကျွန်တော်တို့အနေနဲ့မြက်ခရီမပြဟိုစောင့်ကြည့်နေပါတယ်ဆိုကြအခုလုံးလုံးဆယ်အရှင်ရှိတို့ကကျွန်တော်တို့ဒီ โซโมทาเรนราดีมาโดโอตะคราทูทาเรไผ่ปูโตตะมุงกะโรยะลอดิโอมะหิมบาเยเกมรามาไซตันเนี่ยเซซันนิบิเกมรามาไซตันเบกะโซโมทาเรนราดีมาโดคะโออะเคเนตะชูโอมาตะชูนราดีมานิบิเกยาหลอกชะมุงดิยายันดิกะโรคะจันโรเลโตกระเนียบาโตโตเลโตยายันดิโกจันโรโอไซเรรา ကျန်းရီဟိုလုံခရိုင်းကိစ္စဒီနဲ့ဆက်ဆက်နေအတွက်နဲ့အားလုံးကိုနေပြီးကစီစီဖောက်ဖောက်ကျွန်တော်တို့ထုတ်လို့လောက်ဖို့အစီအစဉ်တော့မင်းပါတော်တော်လေးအာ ULAA အနေနဲ့ဒီခုဖိုက်ပို့တိုးတက်မှုဟူသူများတို့ကကျွန်တော်တို့ဒီအမေရိကန်စောင်းပြေလို့ခင်းဆိုတော့တို့ဖိဆက်ပြီးကပရိုဂရမ်လုပ်ပါကျေးဇူးတင်ပါကျေးဇူးတင်ပါတယ်ကျွန်တော်တို့ဒုတိယအကြိမ်မှာတော့ရခိုင်မြို့သားဖွေရှော ကျွန်တော်ဂျူစတန်နဲ့ဘယ်ဇီရိုဇီရိုဆက်ပဲပါဟုတ်ပါသူများခနိုင်ပါဟုတ်ပါတယ်ကျွန်တော်မိမိတို့အမေခန်းပါလေဒီလက်ရှိမှာစိုက်ကုတ်စီနဲ့အေကမှာတိုက်ပွဲရတဲ့နေဆိုတစုံတရာနော်လေမူလို့သိရပါတယ်ဂဲတန်ထဆိုလို့လေးသိရပါတယ်ဆိုကြဒီဘက်အခင်းနေမှာစိုက်ကုတ်စီကလေးခိုက်ပေတော့မှာထိရှုံမှုတွေခင်းနေတော့စားတိုက်သိရတယ်ဥပမာကဖုန်းနေလုံးလာမဲ့ပါမှာဒီပြင်မဘက်ကကွန်ပျူတာစီကို
ဒီပေါ်မှာစီပေါ်ရေးလုပ်ငန်းရှင်ဖိုက်စီ၎င်းကိုပြည်သူဒီဖိုက်စီ၎င်းကိုကွန်ပျူတာစီတီတုံးစုရမှာတာဂက်တီဖိုက်တယ်ဇီးနုံဒီမန်တာမုံဒီတုံးတရာထိခိုက်တယ်တော့ねအေရှောင်းကိုဒီအေအနေနဲ့စိုက်ကိုစီနဲ့တုံးတရာဆွေးနွေးပွဲစုကိုအစီအစဉ်တရှိပါလားဒီအေရှောင်းကိုလည်းတီးဆောင်ပါရေးဟုတ်ပါတယ်အော်ဟုတ်ပါရဲ့ရဲကြန်ဒီကိုဥမာဒီကွန်ပျူတာဘက်ကတော့၎င်းဟို စာရီဘီကကျွန်တော်တို့ဘက်ကတမ်ပလိုက်လာရေဆိုလို့ရင်းကတော့ကကျွန်တော်တို့အခေနေလိုအပ်ချက်ရာဟိုကျွန်တော်တို့နဲ့ဟိုဂရခန်လူတိကတဆန်ဒီကိစ္စဒီကိုဟိုညှိနှိုင်းလို့တော့ခါရန်နိုင်ပါတယ်ဆိုကေဇာနာမှာဇာဖိုက်တယ်ဆိုတဲ့အသေးစိတ်အချက်လက်တွေကိုကျွန်တော်တို့ဘက်သုံးနေပြီးကေပို့ပြီးပို့လို့ပါတယ်ဆိုကေနောက်တစ်ခုရင်းစကားတော့ကခုနပြောပိုင်ဟို ကုန်စည်နှုန်းတွေတက်တယ်တခါတခါကိစ္စတွေဖိုက်တယ်ရဲချမ်းတိကတော့ကဟိုမြန်မာနိုင်ငံအေးဖိုက်ဖို့နေအရာနိုင်ငံရဲ့အခေနေအရာရာနောက်တစ်ခုရင်းစကားဒီကျွန်တော်တို့အာရက်ကဒေသတိမှာဒီမြန်မာစိုက်တပ်ဘက်ကနေပြီးကေဒီကျွန်တော်တို့ပြည်သူတိလာလာလှောင်ရှားမှုတွေကိုသူတို့ကန့်သတ်စော်ဒီဘုံပစ္စည်းတွေယူစော်တွေကိုကန့်သတ်စော်ဒီဟိုရဲချမ်းတိကဟိုသူတို့တွေ အရင်ကျွန်တော်တို့နဲ့တိုက်ပွဲဖိုင်နေကာလခါပိုင်းဆက်ပြီးကလုံးနေစော်ဒီတို့ကဟင်းပါတယ်ဆိုကေကျွန်တော်တို့ဘက်ကလည်းတော့ရက်ကိစ္စတွေနဲ့ပတ်သက်ပြီးကတော့က
โอ้กรุงเทพฯไปนี่มีเกอ่อโปรไฟเซอร์ที่ตัวก็หิ้งบาสุเกโปรโพสอลอย่างเงี้ยตัวก็โอ้ไซเฟนเนี่ยมาใช้นะครับเรดูลูดูดีโอ้เนื่องจากตรงส่วนนี้เนี่ยเนื่องจากดูว่ายาไปอ่ะกรุงเทพฯพีซีดีก็โอ้อุมาอัครเอกาเดกรุงเทพฯพีซีดีไปเดโอ้ซานซีซ่ายาไปยายาซีว่ายาไปตัวนี้วันนี้มีเกอ่ะมาสุราเปกันนี่มีเกอ่ะเดโอ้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 มาสุรา
ဒီကနေ့ဆက်ဆံပါကျွန်တော်နေပြီးခဲ့ပြီးခဲ့တဲ့ဒီကနေ့ဆက်ဆံပေးတဲ့လို့ကျွန်တော်တလောက်ပဲဖြေကြရှင်ပါကျေးဇူးတင်ပါကျေးဇူးတင်ပါပဲကျေးဇူးတင်ပါတယ်ဆရာအဆောင်ပြေကျွန်တော်နေပြီးခဲ့ပြီးခရောင်းဆောင်ဆောင်ပြေကျွန်တော်နေပြီးခဲ့ဒီကရောင်းဆောင်ဆောင်ပြေကျွန်တော်နေပြီးခဲ့ဆာသူကနေပြီးခဲ့ဟိုဟိုအေးပဲမှာဖြေပြီးဖို့ဆိုပြီးကတိပြကြရမြင့်ခွင့်တစ်ခုကိုကျွန်တ
ဒီကုန်းနေပြမင်းတွေပါလို့ဆိုပြီးတော့ပထမအတွင်းဒီကတော့မှကျွန်တော်ပြောနေတာဒီအကောင်မြင်းမြောင်းကနေပြီးဖဲထားတယ်နေပြီးခိုင်ပြီးသူပြီးအရေးပါနေပြီးရေစုစုပေါင်းဘယ်လောက်ရှိပါလဲသူတို့ဒီကတော့တိုင်းမပိတ်တယ်နေပြီးဘယ်လောက်ပြီးတာစာဝန်ကပြီးတာလဲဆိုတော့ဒီကတော့ကျွန်တော်ပါဆရာဘိကရဲ့ဖဲထားစာအေးပဲမှာပြီးလို့ဆိုပြီးပြီးတာလို့ပါ ဒီကုတ်တန်းစာရှမ်းလန်းပွဲပရိနောက်ပိုင်းမှာကျွန်တော်ပရန်ဆက်တွေပြီးခဲ့ရကိစ္စကိုပရန်ပြီးခဲ့ပြောလာပါကျေးဇူးတင်ပါဗျာငနေသတင်းစာရှမ်းလန်းပွဲကိုတအားလာခဲ့တဲ့သတင်းထောက်တီအားလုံးနဲ့မင်းခွင့်မင်းပြည့်ရဲ့ပေါ်မှာလေးသတင်းထောက်တီနဲ့သတင်းဌာနအစီအစီကို ULAAကိုစားကျွန်တော်အားကျေးဇူးတောင်းရင်းဘောင်းပတ်ပတ်လိုပါတယ်သတင်းထောက်တီမင်းခွင့်ကိုစေရီလာဝင်နဲ့ဖေဖော်ဝါရီဖေကပ်ပြည့်ရဲ့ရခိုင်မြို့သားဖွေရှော့ရခိုင်တက်တော်ပရိုဂျက်ကွန်ရှင်သူ ဥက္ကဋ္ဌကလေးတောင်းကျေးဇူးတောင်းရင်းပါတယ်ကျွန်တော်ယူအယ်အင်းအနေနဲ့သတင်းစာရှင်းလင်းပွဲကိုလားစင်လာတိုင်းသူလုံးလောက်ဖိုက်တဲ့အတွက်နဲ့လာဖို့လာသည့်သတင်းစာရှင်းလင်းပွဲကနေတဆောင်းကျွန်တော်ကဖိတ်ကြွားရပါတယ်အခမ်းအနားအစီအစဉ်လေရာသတင်းစာရှင်းလင်းပွဲပြီးဆုံးတော့ပြင်လာဖို့ဖိုက်ပါတယ်အခမ်းအနားအစီအစဉ်လေရာသတင်းစာရှင်းလင်းပွဲပြီးဆုံးတော့ပြင်လာရပါတယ်အားလုံးကိုကျေးဇူးတင်ပါတယ
ပါဘူးကျေးဇူးတင်ပါကျေးဇူးတင်ပါဆရာကျေးဇူးတော်ပါဆရာ